ที่ว่ามูเนี่ยหาที่ว่าเวจ่าหาบ่เออไอ้ลูกมิวลูกดีกว่าเลยเขาจะรอปีนี้ชาชาไม่เอากูจ่าดูอย่างไรจ้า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 จ้
ပေါ်ကြတာလို့အခုပဲကြတာပေါ့အရင်တော့ငယ်ငယ်တုန်းကပြုတ်ခဲ့တဲ့ကံရဲ့အကျိုးပဲပုံမျိုးနောက်ကျလာကြတာမဟုတ်ဘူးလို့ငယ်ငယ်တုန်းကအားသာချစ်ကြပဲလို့မြင်ထားတယ်ဆိုရတယ်ပြောအဲဆိုဝင်ကြတဲ့ကကြာတာကချစ်ကြအာယုပဲလို့ပေါ့နော်အဲသူကကိုယ်ဒီဘက်ခါလှုပ်လိုက်ပြီဆိုရင်သူပြန်မုန်းသွားရပြီဆိုရင်ဟောလှုပ်ဆင်းအရင်တော့ချစ်ခဲ့တာမျိုးဖြစ်ပါလို့နောက်ထပ်မုန်းတဲ့အခုပဲကြာတာပဲဟုတ်တယ်အဲ့လိုတွေမြင်ရနေပြီးတော့သုံးသုံးသီးသီးနဲ့ပဲကျုပ်တို့ပြန်အဲ့ဒီယူဆကိုအပွင့်ယူဆကိုယူဆတာပေါ့ဗျာအဲ့လိုယူဆတော့သူဘာဖြစ်လို့အနုတရားလို့ပြောတာလဲလို့ဆက်ဆက်တော့အနုတရားဆိုတာတကယ်တော့တရားဆိုတာအိတ်တာပဲပေါ့နော်အနုဆိုတာတော့လိုက်ပြီးအိတ်နေတာပဲပေါ့ဟုတ်အဲ့ဘောတိတန်ရဲ့တန်ရဲ့အလိုတိုင်းလိုက်ပြီးအိမ်ညာပဲလို့ဆိုတော့ဩဒါဆိုရင်တော့လို့ဒီဘဝဝိဘတ်ကိုမသိတာဘာဖြစ်လို့မသိတာလဲဆိုရင်အိမ်ဒီမသိတာသူတို့ဒီဘဝဝိဘတ်တွေရှိတယ်အဲ့ဒီဝိဘတ်တွေဟာဘာဝိဘတ်တွေရှိနေတယ်လို့ပေါ်ဘူးလို့သူ့ချစ်တယ်တော့လည်းချစ်တယ်လို့ချစ်တူလို့မပေါ်ပါဘူးသိတဲ့အနေပြီးတော့သူ့မုန်းတဲ့အခါကျတော့လည်းမုန်းသူလို့မပေါ်ပါဘူးလို့သူတို့တော့ကပြန်တွေ့တဲ့အခါကျမှအာငါမုန်းတယ်လို့တွေ့ရပြန်ပြီ။အဲချီတော့ကတော့လည်းငါချစ်တယ်လို့တွေ့ရပြန်ပြီ။မုန်းတယ်လို့ပြန်ဖြစ်ဖြစ်သွားတာလို့အာယုကိုအာယုနဲ့ဒီဘဝင်စိတ်နဲ့တွေ့ပါ။သူဘဝင်စိတ်ဆိုတာဒါပဲလို့ခါသိတာပေါ့နော်။ဒီဘဝင်စိတ်ဟာဘယ်နဲ့ကြောင်အဲလို့ဖြစ်ရတာလဲလို့မေးလို့ရှိရင်လို့ဒီဘဝင်စိတ်ဟာအာယုရှိဘူးလို့ကံလို့တော့အာယုရှိတယ်လို့ကံလို့တော့အဲ့ဘုရားကံနဲ့အတူတူပဲလို့ပြောမှာပေါ့နော်မှန်ပါကံလို့တော့အာယဝကံလို့ကံမြင်ပြီးတခါလာကွာတုတ်ပြန်လှုပ်ဆောင်နေတာဟုတ်မှန်ပါအဲ့လိုဆိုတော့အဲ့ဒီအာယဝဒီလှုပ်ဆောင်ပြတ်ပါရှိနေတယ်ပေါ့နော်ခုကံပြီးလာပြီလို့ဆိုတဲ့အခါကျတော့လှုပ်ဆောင်ပြတ်တာမရှိတော့ဘူးလှုပ်ဆောင်ပြတ်အာယဝလည်းမရှိဘူးဒီမှာတွေပဲအိတ်နေတာလို့ဟောအိတ်နေတယ်ဆိုတဲ့အခါကျတော့ဩဒါကြောင့်မို့လို့အာယဝမရှိလို့ပုံဒီစိတ်ရှိတာကိုမသိတာပဲလို့အဲ့လိုသိပါတော့ဗျာအာယုမရှိလို့ဘို့အဲဒီစိတ်မရှိတာသိသွားတာပဲလို့ဆိုရခါကြတော့ဩဘုရင်ကအဲသူရှိနေတယ်လို့ဆိုရင်အကြောင်းမပေါ်လွင်တာကသူဟာစိတ်တက်တက်သူဟာနဲ့သူနေနေတာဆိုရခါကြတော့စိတ်ဆိုတာလည်းတက်တက်သူဟာနဲ့သူနေနေတယ်လို့လည်းမဟုတ်ဘူးမဟုတ်လားဟိုကကျွတ်တို့မြင်တယ်လို့ဆိုရင်မြင်စရာအာယုမရှိဘဲနဲ့မြင်ဘူးကြားတယ်ဆိုရင်ကြားစရာအာယုမရှိဘဲနဲ့ကြားဘူးအာယုမရှိဘဲနဲ့တော့ကျုပ်တို့စိတ်ကလည်းအဖြစ်ဘူးဗျာကျုပ်တို့ဒီတရားကိုစပြီးလှုပ်စားဒီလိုကပေါက်သွားတာလေးတစ်ခုကဘာလဲလို့ဆိုဘာမှမရှိတဲ့အာယုကိုကျုပ်ပေါက်သွားတာကြည့်ရအောင်ဗျာအာထုတ်တာလည်းမဟုတ်ဘူးအဲ့ဒီလိုကလည်းအာထုတ်တာဘုံပဲနဲ့ဒါဘယ်ချင်းကြောင့်အဲ့ဒါပေါက်သွားရတယ်လို့ဆိုတော့အာထုတ်တာရပွားလို့ကပြန်မလိုက်တာလို့ပြန်မစားပြန်မနဲ့အကျိုးတော်များဘူးဟာလို့ပေါ်ပြန်တော့ဘာလို့အာထုတ်တာတော့လို့မေးလို့ရှင်လည်းသူကတော်တဲ့စနေပြီလို့ဗျာနေစဉ်ကလေးကအပြည့်တော်ထပါဒါနေတည်းလွတ်တဲ့အချိန်ကရောက်စဉ်ကတော်ထပါအဲ့လိုဆိုတော့တော်ထွက်တယ်ဆိုလို့ရှိရင်အဲငါ့ကိုကြီးတာတော်တဲ့ရောက်တာမဟုတ်ဘူးငါစိတ်လည်းတော်ရဲ့ရောက်တာအခုတော့ငါတော်ထွက်လာတာငါဝါရလို့တော်ထွက်လာတဲ့ခါကျတော့ငါ့ကိုကြီးပဲကတော်ရဲ့ရောက်ထုတ်ပါလားပေါ့မသိတာဖြင့်ကာသွားလိုက်မြုပ်သွားလိုက်ဒီနေ့စီသွားလိုက်ပေါ့ဗျာ
哎，就是了，俺这个人多少问题化了，那是哪个？古人是哪个古人？这也是啊了，这要古人那古人是哪个？古人多少人呢？这个多少问题古人？这俺就是那嘞，在这话古话呢，这个俺这里口头话改吧吧，多少讲都口不谈路，路不来路是呀。哎，如果你被边疆出来锻炼对，多少年你被有哈边把锻炼老得了，没有边把锻炼老得了。哎，那那位多少年的这个对不对？太难了呀！这太难是啊，那位比如太慢，走路没耶，体能厉害，就是这个太难了。那考完你是，那考完你要太难是了呗。他啊，到我这的。他是嘛？到我端那个六六八的那个呀，那这个人就是比他来的看到，那考完你就能考完你他的呀。你这班你属于你这班的你他为什么？你这班你就是说你这班你啊，我那哎六里你这你奥对，都把他都招兵嘛那个，我就是说这个退路比较好呀。听我们聊过呀，比如别忘的走路出来看见了哦。哎，这走路的啊，看嘞，多少努力在内水呢？多了呗，苦差差都你嘞，他比大爷，哎，你为什么他比他爷？是，哎嘛，那我看西北那路边的啊，哈哈，那这个是，那他的年龄，你给我拉我。哎，刘皮多，哈哈，伢拉今年厉害，如果他了都别办的，别办的是啥咯？古老话来讲啊，老路没伢奶咯，哦，这边古会的路标个的估计就把写了，其他都是困难的。哎，那是你古会啊，白搭不着着着天了，啥的？呀，古人来的就都不一样。你们上啊，叫我来这个钱了。我这里干的是物理学，物理学。哎，我那边听的，不会那么老嘛，没有。这里干的是多少倍比重？哎，你一路的，都啊，都见的话嘞，一路来嘞，都见的话嘞，谈不下嘞，没下过。就那边，哎，那底下一啊，没下来了，喊我管了。然后先谈不下，我改嘛的，是不是？这边没一年了。我就过就过去了，哎，没办法在眼里哦，都我懒得笑的哦，他们变太爱尿了些，哎，太爱了嘛，尿片没出来，俺笑来，俺在眼来，一点都不会就嘛，都着了出来看家，我打没办法了呀，打没办法了，哦喽，啊，老老的，就这样了嘞，他们现在啥子都要了，都我来家了嘞，都变慢的比了。那啥啥的嘛，好几个的，他现在不吃了。你看呀，你那边表表妹妹不吃了。那个发皮肉来水呢，他肉肉的面肉。哎，就是说，肉肉的面比肉芽那个嫩哦。哎，你肉下那片瘦的很。我就是说，肉芽也肉肉芽了嘛，肉芽面我就是说行哦。肉芽的最嫩的水呢。老老的对面那个水道修哪来的了？修那六方第一单呢？趁六那个啥的，六二的修卖回来了。啊，六二了就卖了不？啊，那老二的那个哪股房去买屋了？这老卖的那个哪股房地买屋了？哎呦，哎，六嘞，哦，六卖六，六二六嘞，地呢不分的。这六修那六房子，我趁六那个，再不还有多余出了。多花在你退不里来的话，车就来，哎，别来多了呀！在你退不里来的话，属于别来点，看人家呗，你嘛，人家现在老板不交流嘛，能不能亏财不了？哎呀，其他不呀？在哪里嘛？对不对？在这路作业，根本没路内钱的嘞，啊，不如太阳太太阳出来的不？你太阳在太阳边，太阳呀？我个股回来了，我讲说，哎，你出来看见哦？那是太你研发呗，这股的股跑哪里了？这股的股吧，随着股便宜有多少，年来的呀？哎，不呀了，啊，股随着股便宜，年来谁家跑哪吧了？哈不？哎，一弄下来，
ဲ့လိုသိကူးတွေကူးတဲ့ခါမှာအစတော့ရှိပါပဲလို့အစမရှိပဲတဲ့အဖြစ်ကတော့မရှိဘူးလို့ကုလပဲရွှေကုံဖျားကြီးပေါ်လာတယ်ဆိုတဲ့အဖြစ်ဟာလို့အစရှိလို့ပေါ့လို့ဒီအစကိုငါသိတယ်ဆိုတော့လေဒါတော့ရင်တော့ငါဖြစ်တဲ့ဖြစ်တဲ့ဖြစ်ခဲ့တာနဲ့သူအဲ့လိုမျိုးလို့အစကိုမသိဘူးလို့ဒါဆိုတော့ဒါဥပ္ပဏ္ဏပါပဲ။ဟောဒီလိုဖြစ်လိုက်တာပဲ။ဟုတ်ပြီနောက်တစ်ခါအဲ့ဒီရွှေကုံဖျားကြီးအတိအဆုံးတော့ရပါဗျာ။ဒီရွှေကုံဖျားကြီးအတိထုတ်တာလည်းပဲအရင်တော့လည်းပဲဘယ်စိတ်ကူးပန်ကြများဟာစိတ်ကူးပြီးတော့သုံးပါလေ။သုံးခဲ့ပါလေလို့။ဘာဖြစ်သုံးခဲ့တယ်လို့လည်းမသိပါဘူး။နောက်စိတ်ကူးတစ်ခုကိုသူ့ဝက်စာတူကူးတာလည်းငါမသိပါဘူးဗျာတော့။အခုတော့ကိုကငြင်းငြင်းအေးအေးနေတဲ့အခါကျတော့လူလုံးတာလည်းမဟုတ်ပဲနဲ့ပေါ့ဗျာအဲရွှေကုံဖျားကြီးသုံးသွားတာဒါဘင်းလေးလို့ခေတ်တယ်ဆိုတော့အော်သိရဥပ္ပတိပင်လို့ဆိုတာဗျာလို့တကယ်ကြတော့လို့ဒါရှေးခါဥပ္ပတိပင်ဥပ္ပတိပင်နဲ့အကျိန်ပေါင်းကိုတိတ်ကောင်းချီပြီးတော့တို့လှုပ်လာခဲ့တာပဲပေါ့ဗျာနော်လှုပ်လာခဲ့ပြီမဲ့ဥပ္ပလည်းမတည်ဘူးလို့ဒကာလုံးပဲတည်တာလို့ဘင်းလည်းမတည်ဘူးလို့ဒကာလုံးပဲတည်တာလို့အဲ့လိုဆိုတော့ကိုကတတိမမရှိတာဆိုမသိတာဟုတ်ရဲ့အခုတော့ဒီလိုလုပ်ငန်းမျိုးလုပ်ရနေပြီးတော့အဲ့လိုပဲသူကသူဒေဂျင်လိုနေဟာဆိုပြီးထားလိုက်တဲ့အခါကျတော့အဲ့ဒီလုပ်ခဲ့တဲ့အရှိန်ဖြစ်နေ။ဟောရွှေကုံဖျားကြီးမြင်နေဥပလည်းတာသိရဲ့ရွှေကုံဖျားကြီးထုံးသွားပြီဆိုတော့ပြန်လည်းတာသိရဲ့လို့ဟောကြားရဲ့ရွှေကုံဖျားကြီးမြင်နေတယ်ဆိုတော့ထီပေါ်လို့ဟောဥပကြီးကတာသိရတယ်လို့မလီစိတ်အစရဲ့စိတ်ဆုံးနေပြီလေဆိုရင်တော့များပြည့်ဥပ္ပတိဝင်နေစိတ်တွေမှာဖြစ်နေတယ်လို့ဆိုတာပြောနေပဲတိတာစိတ်ကဘယ်လိုဖြစ်နေလဲဆိုတာလဲရှင်းခါတော့စတဲ့နေတော့မတိဘူးဗျာတော့အဲ့ဒါနေပါအာဒါမြင့်ဒါတိရတာဖြစ်အမှန်လည်းအကျိုးပြားပါဘူးလို့ပြုလို့ကြီးကိုစတိတော့လဲအစတော့တိပြီဟာလို့ပြုလို့ဘုရားကြီးတိတဲ့အသည့်ဆုံးသွားတော့လဲအာဆုံးတဲ့တာတိရအောင်အဲအစတိပြီအဆုံးတိပြီလို့ဆိုတော့ဘာထူးတလဲလို့မေးအရင်တော့ဒီလိုမျိုးလို့ဗာစိတ်ကူးခဲ့ရတဲ့ကိုအတင်းချေကြည့်ပြီးရှိမှာပေါ့အတင်းချေတင်းချာထိအောင်ကိုလို့လည်းရှိမှာပါပဲအစတွေလည်းရှိတယ်ဆုံးတယ်လည်းရှိတယ်ဒါပေမဲ့ကအတခုမှမတိခဲ့ဘူးလို့အခုကြတော့ဗာစိတ်တတာလည်းတိလိုက်တယ်ကြာလို့ဗာစိတ်ထုတ်တာလည်းတိလိုက်တယ်ကြာအဲ့ဒါဒီအစနဲ့အဆုံးတဲ့ကိုတိရတယ်အာတို့ကြလေသူနဲ့အဲ့ဒါလည်းဘာတို့မှမကြပါဘူးတိတာပဲရှိတာပါလေလို့ပေါ့ဗျာတော့အဲ့လိုလေးဖြစ်တဲ့အခါကျတော့အဲဘာတို့မှမကြပါဘူးလို့ဆိုတော့လည်းပြစ်လိုက်တာပေါ့ဗျာတော့ကဲအတုံးကြလေနေပေါ်သူကူးရင်လည်းအခါကူးပေါ့အဲ့လိုလေးနေလိုက်အဆုံးဖြတ်ပြီးသွားတဲ့အခါကျတော့တခါဖြစ်သွားပြန်တာတခုကရှိပြန်တယ်အဲ့ဒါပါလေလို့ဆိုတော့ဘာစိတ်ကူးမှမပေါ်လာဘူးဘာစကူမပေါ်လာတာကဲလို့ဟာပေါ်လာကိုကကိုကလည်းမတည်ဘူးရတော့အရင်တော့ကလည်းစိတ်လဲကူးတာလည်းမတည်ဘူးစိတ်ကူးဆုံးတာလည်းမတည်ဘူးဘာစကူမမကူးတာလည်းမတည်ဘူးရဟောလူကတလေရတော့ဗောနော်သူကသာသူဖြစ်တည်နေတာဆိုတဲ့ခါကျတော့သူကလည်းသူပြီးတခုကနေတခုစိတ်ကူးဆုံးတာတော့တခုပြောင်းနောက်တခုပြောင်းနောက်တခုပဲပြောင်းနေပထမအဆုံးနဲ့ဒုတိယအပြောင်းနေရတယ်ငါးထဲမှာလည်းရှိပါပဲဗောနော်ဒီမရှိတာလည်းမသိပါဘူးသူကကိုယ်စိတ်မရှိတာကိုမသိခဲ့ဘူးမရှိတာကိုမသိခဲ့ဘူးကနေအခုကြတဲ့ခါကျတတိထားနေတာအပြည့်ရှိနေတဲ့ခါကျတကယ်ဒီကိုယ်စိတ်ငြိမ်ရလို့တတိထားနေတာမဟုတ်တော့ဘူးအတိကျတော့အဲ့ဒါကြီးတောင်မှမဟုတ်တော့ပါဘူးလကားဟာပဲဆိုပြီးပြစ်လိုက်ပြီးတောင်ပိုင်းအဲတတိရထားနေတာဖြစ်သွားတဲ့ခါကျအဲဘာတိကူမှမကူဝဲနေတာတိတယ်ခါကျပြစ်တယ်ငါဘာတိတာတော့သစိကူကမရှိတာကိုမသိရဘူး။သစိကူမရှိတာကိုမသိလို့ဖြစ်မလားဟာကို။အကျော်ကျုံပြောရမှာလေ။အဲ့ဒါဘာလို့ဖြစ်မလားလို့မေးရတာကိုဖြစ်တော့ဖြစ်နေလို့ခလို့သစိကူမရှိတာကိုငါသိတာလို့။သစိကူမရှိတာကိုငါသိတာ။ဘာဖြစ်လို့ဖြစ်မလားလို့မေးရတာဆိုသစိကူဆိုတာဟာအာယုရှိမှသစိကူတာ။အာယုမရှိသစိကူဘောလို့။ဟောအာယုမရှိလို့သစိကူတာဆိုတော့အဲအာယုကတော့မရှိတာတော့သိကြတယ်ရပါဘူးအာယုကမရှိဘူးလို့အာယုကမရှိလို့ဘလို့အဲ့ဒီစိတ်ကူးအဲ့ဒီချိန်မှာသိဖြစ်နေတယ်ဆိုတာသိဖြစ်တယ်လို့ကိုထင်ဘူးလို့သိမရှိဘူးလို့အတိအကျ။ဒါမှအဲ့ကဖြစ်ပြီးမဖြစ်ပါလားမရှိပါလားပေါ့
โอ้เอร่าย่าจุ๊บมามาโดนท่านเนี่ยพิชัยดาวเนี่ยมาโดนท่านเนี่ยพิชัยไปแม่อีดาลีย่าเนี่ยต้องจำไว้ผู้ชี้หาหรอกครับผู้ชี้ถ้าลายเนี่ยเอร่าเบลูผู้ชี้ถ้าลายลูกสุชีพามาไม่ชี้ดาวผมไม่ดีดาเอพามาไม่ชี้ดาวเนี่ยพิชุยย่าเนี่ยไม่ยากบุรีวายหรอกย้อมดีเนี่ยหรอกเกี่ยวกับพามาไม่ชี้ดาวไม่เสกบุรีหาหรอกเมื่อโตเจ้าหนีได้ขมานี่กูเวดโดเรวขอท่านไหนเนี่ยไม่ใช่กูโดเรวขอท่านไหนบูลุสุเรหานี่ก็รอแม่พ่อไม่ใช่เลยอายุนั้นหนึ่งไรเด็กใช่ไหมรอผู้ที่กูอะไรแต่ว่าเขาเรียกกูเนี่ยดูดูรอบเช่นเดียวกันเดี๋ยวจะรู้ว่าเนาะนี่จะรอแม่ท่านเรียกว่าตัวหนุ่มจะละหาลตอนนี้เราเสนองาเอ็นลุติดอยู่ที่เนี่ยหรือมันเล่าเนี่ยไม่ได้มันนี่ไรนักเข้ามันนี่ไรยาไปเข้ามันนี่ไรไปเข้ามันนี่ไรบ่อยยาถ้าเรียกตะเกียจจ้าหรออาลูกด่าเลยลุงเอ๋ยนั่นสิยี่ห้องลูกด่าลุงนั่นสิยี่ห้องลูกด่าเสียงลูกด่ามาอีกลุงยี่ด่าเนเน่ลิสุดชูด่าลุงชูได้คือวิอะไรอยู่ยี่ไรเด็ดอาจจะรู้ว่าแต่ขณะนี้มันโดนท่านสิกุยสาวตีเลยมันโดนท่านสิกุยสาวตีเลยมันโดนท่านสุดาละโดนมาก็เจ้าลีเน่ยายิมันนี่เนี่ยสุดพี่ดูพี่ยาตัวเอาไปเลยดาวถ้าเราไม่โดนท่านไปกูดิฉันจะชิลกูน้องที่เราให้ลูกกูกูหาเลี้ยงของกูไอ้รอไอ้ลูกมีลูกอ๋อทายาบ้ามันเนาะต้องจ้าบ้าอู้ลูกไม่ยาบ้าผู้บ่เนี่ยไอ้ลูกเนี่ยพี่ทายาเนี่ยนอร์ขันจ้าเราบ้ามันไม่ชีเรียอู้ไม่มีอะไรบ้ามันไม่ชีเรียบ้ามันไม่ชีเรียตีจ้าบ่เนี่ยตีมกูเนี่ยหนีลูกยากฮะตีมกูเนี่ยหนีลูกยากฮะสุดาเกี่ยวเอร่าจังตัวเนี่ยบ้าจุเนี่ยจุดเดียวโมยาวได้ขนาดจุดเลยจุดเดียวโมดีอายาราออกไปไปลุเลลุสันลีลาเจเนสุบิโรจุดเดียวโมรุโอโคดูซาชิเบวันเนาะไอ้ลุเซียโรเรนดิโนจะท้ายหนูเนี่ยไอ้ผู้กี้เทิดันเดียบเอาหนึ่งเลยส่วนผู้กี้เดียวเชื่อไหมลุเอาเด็ดเดียวโมไอ้บิดนท้ายเจลุน่ารักมากบิดนเชื่อไหมลุดีนะเดียทุสิงลุน่ารักเขาบอกว่าไอ้รอนทีเราลุกเสียเดียวทีเราพยายามไปวันเนี้ยที่พยายามเราเป้าไปยาวไปที่เราไปวันสมุนลุนที่คนเดาหนาวเอลูมิลูขณะเดินมาบ้านเดาเนี่ยขันจ้าตัวเล็กมันนี่ใครนอเลยพี่ว่าละก่อนเนาะพี่ว่าเลยนะตัวบ้านมีอะไรว่าอุลุพี่ว่าเลยพี่ว่าเลยแบบเนาะบ้านมีอะไรว่าอุลุพี่ว่าเลยตัวนั้นเช่นอะไรเนาะเอร่าก็รอยังทุ่มพิวแต่ก็ใกล้มายิ่งการเด็กพี่ว่าเมื่อปีนี้การลาบยาสละไอ้ชาโรยีเดียวเนี่ยต้องให้เราตัวหนาไปก่อนต้องให้เลี้ยงเราเนี่ยจ้าเราดูเลยเดี๋ยวแค่โซ่ดีๆคุณหล่นในนายเล่าไปยันนี่ลีนายมาเดียวโฮมาโอ้ยนายเล่าตัวอะไรกันจ้าตุ๊กยาพยาไอ้ตาเดียวเนี่ยถึงมาเดียวผมนึกจะเอาผมมาจู่ก็เลยนั่งถ่ายนี่ไอ้ตุ๊กยาพยาเราพี่เนี่ยเราก่อนนะไอ้ตุ๊กยาพยาเราหนาเนี่ยดูเนี่ยเอาบีสุดาลุกยามตัวอะไรกันจ้าโอ้เจ้าเนี่ยดูมีนะวะนะมีเรื่องอะไรบ้างก็ชิมยาเองเลยบาลูลาลูกแม่ปากีตาชิลูมินลาทุบมีเราชิมยาไม่เจนอะไรชิลูลาละวะพยาบุปานยาไม่เจนเอาบุทีเราพี่เสียดีเราพี่ด่าตีเลยพยาลูกทำไม่ใช่เอาทียุติพี่ด่าตีกูพยาลูกก็เลิกพยาเราเดียวละยุคนพี่มาเนี่ยยุคนใส่เท้าบุญเราคนพี่ดีทำพี่อาลูดูเนี่ยเจ้าเนี่ยจ้าเลยว่าพี่ก็ยินดีเลิกชีวิตมาบัดยี่ขึ้นเลยจุ๊บยาไอ้ยาวนี่เลยสูงเนี่ยไอ้พวกนั้นสียาวนี่เทียวายาวนี่พวกนั้นว่าที่ขึ้นกันยินดีเลิกด่าสุจ้าหายออกมาพี่อาลูที่พี่ก็ว่าใจเก่งเล่าเกเรอะลูกแกขึ้นกันมาลูกเราว่าบ่เราไม่รู้ลูกที่ขึ้นกันยินมาชีนี่เด็กปั้นเวนี่หรือปั้นเวดีหรือสุดยาวนี่อาลูถ้ายาวนี่เว้ยยูดีเลยพี่อาลูไอ้ยุคเดียวยุคเดียวชุดแห่งพยาเนี่ยอาเบียบาเอกว่าเนี่ยเบียบุรีเลยที่เราถ้าชิมยาลูกเบียลูกนิมยาละน่าทงยาลีพยาบ่เอลูกเบียวเราอย่าเบียวเนี่ยจะเป็นด่าเลยถึงแม้รู้สึกเนี่ยจีจีว่าเลยไอ้เบียวเนี่ยยอดเนี่ยเอกว่าเบียวเนี่ยเองดูเอลูกเบียวไอ้ลูกเบียวเบียวเด็กคนตัวฟ้าแทบเบียวอารมณ์เยสีอยู่เลย
အဲ့လိုမိုက်ခရိုစကုပ်တို့ဟီရိုစကုပ်တို့ကြိုးပြောတယ်ဗျာဟီရိုစကုပ်ဆိုတော့ဘာမှမကြည့်ပါဘူးကြိုးတာအဲ့ဒါအဲ့ဒီပစ္စည်းရအောင်ဘယ်လိုလဲလုပ်ကြရတာပဲဟုတ်ပါလဲသူကအဲ့လိုပြောတာပါဗျာအာဒီလိုစိတ်တော့သူတရားမရသေးဘူးပဲအဲ့လိုပြောပစ္စည်းပေါ့သူလုပ်နေရတာလို့ဆိုတဲ့အခါကျတော့ဟုတ်တော့အဲ့တရားမရသေးဘူးလို့ဆိုတဲ့အခါကျတော့အာအဲ့လိုဆိုလဲဒီများတို့ပြက်ပြတယ်သူကမိုက်ခရိုစကုပ်နဲ့ကြည့်ရင်ပြက်နေတာကိုမရတယ်လို့မျိုးတင်တတ်တဲ့မျက်စိမျိုးညံ့အောင်သူလည်းလုပ်နေရတာပါပဲသူကအဲ့ဘုံကြီးတွေတော့ဒီတန်းချီပြီးထုတ်တယ်ဗျာတော့အရင်အတွက်ပေါ့ဗျာတော့မျိုးသားလည်းပဲညားပါတယ်ရာချီလို့ရှိတယ်ဗျာတော့ဒါပေမဲ့တော့ကတော့ထူထူကြီးတွေလည်းရေးပါတယ်ပါပါတွေလည်းညံ့တွေ့ရတယ်ဗျာအဲ့ဘုံကြီးတော့အများတော့သိကျင်ပြီးတော့ကျုပ်ကသိနေတယ်ဗျာတော့ကိုရိမကနေတာသူကဒီဘောလံရဲ့အတော့ဖကဘာဘလူးကျော်လာအဲအဲ့ဒီဘလူးကျော်ပါသူကအဲ့ဒီစိတ်ခံခွင့်လိုက်တာအဲ့ဒီအတူတွေကနေပြီးတော့သူ့ကိုအပြစ်တယ်ပြစ်ပေးတာပေါ့ဗျာအပြစ်ပေးတော့သူဟိုတဲ့ကိုရောက်လာတင်ကြီးရောက်လာတင်ကြီးရောက်လာပြီးတင်ပါလေတော်တော်ကိုကိုဟိုလည်းဖြစ်ပါတယ်ညာကြီးကားအဲဟုတ်တယ်ညာကြီးကားဟုတ်တယ်နော်ညာလီကဟုတ်လားညာလီကဘယ်လိုလဲ။နည်းနည်းကတန်လျာပဲ။တန်လျင်တော့ဟုတ်တယ်။တန်လျင်တော့ရဆရာတော့ဆိုတာညာလီကလေ။ဟုတ်ပါ။တန်လျင်တော့ရဆရာတော့ဟုတ်ဘူးဗျ။အော်သူညင်ညင်ပဲရောက်လာဘူး။ဟိုမန္တလေးကရန်ကုန်ဘက်ပဲရောက်လာတာ။ဒေတာကြီးအကြီးကြီးရှိတယ်။ဟုတ်။ဘယ်နာမတော်လို့ဆိုရတယ်။အော်လေဟုတ်ဘူးဗျ။အောက်ကတော့ကြပါလေ။ဟုတ်ပါ။ဘုခုကြီးရဲ့တော့တော်တယ်ပေါ့နော်။အဲဆိုလိုတာတော့ဖြင့်အဲ့ဒီဘုခုကြီးကိုမဲအခုတက္ကမနိုင်ကဖွဲ့ကြတော့သူ့လိုပဲပြစ်ပေးတယ်သူဆိုရင်ကျုပ်ချရပေါ့ဗျာကျုပ်ချသူကလည်းကဲခင်ဗျားတို့ခင်ဗျားတို့ကျုပ်ချတာပြီးတော့တောက်ချက်ပါမယ်လက်ခံပါမယ်လို့ဆိုပြီးလာလာလုံးလိုက်တဲ့အတွက်တော့သူနေရတာပေါ့နော်လုံးဝရင်တော့လူပါလာစီကကြားတယ်လူပဲလုံးပါမယ်မဟုတ်လားဟုတ်ပါဘူးဆရာဘုရားဒိဋ္ဌိဘုရားဒိဋ္ဌိအဲ့လိုဟုတ်ခင်ဗျာဘုရားဒိဋ္ဌိဝန်သားကဟိုးဆရာကြီးငါလည်းစက်ကြီးလို့ဆိုရဲဟုတ်ပြီအဲတူရတရားနဲ့မဟုတ်ပါဘူးတူရတစကားနဲ့ပါဟုတ်ပါဘူးဟုတ်ပြီယူထားနေစားရမှာပါဟုတ်ပြီခုနီးနေစားရမယ်ယူထားပါဘူးတမဟုတ်ဘူးဟောခုညရန်ကုန်မှာလဲဆရာတော်ခုညရန်ကုန်မှာလဲကြီးပွားတယ်အိတ်ချတော့ကိတော့ဟုတ်ပါအဲ့လိုဆိုတော့တူရနေအဲ့ညနေရောက်ကြီးပွားရတယ်ဆိုတော့တခိုင်းကိုလာပြီးရိတ်ကဖွင့်လာအဲတခိုင်းကိုရိတ်ကဖွင့်နေတယ်ညသူရိတ်ကလည်းတကယ်ကောင်းမှုပုံပါပဲအိတ်ပါပေါ့နော်ဒီလိုက်ရှင်300လောက်ကျန်နေပဲဆွေလာလာပြီးတရားထားတယ်ဟုတ်ပါအဲ့ဒါကျင်300လောက်ဆိုလို့ရှိတယ်။အမေးဖြေလို့တာဆိုလို့ရှိရင်ခါးထဲကိုဒီဟောတော့တာပဲအခုတန်လိုက်တာ။ခါးထဲမေးလိုက်ဖြေလိုက်မေးလိုက်ဖြေလိုက်နေပါဗျာ။မေးတဲ့ကြီးအကုန်လုံးဖြေတာ။ကြားချင်းလေလေ။အဲ့တူကလည်းအဲ့လိုမေးတာဆိုတဲ့အကြ။အဲ့တော်တော့ဘုရားတရားဟောကောင်းတဲ့ဘုန်းကြီးပေါ့ဗျာတော့။အဲအဲ့လိုဖြေရတူတာဘုရားတရားမရဘူး။ရုပ်တိကတော့တိသွားတယ်ပေါ့။ဘာလို့လဲဆိုတော့ဘာလို့တရားမရဘူးလဲဆိုတော့ရုပ်ပြတ္တာညာရှိနေတယ်လို့ဆိုတာပြောပေမဲ့အဲ့ပြတ္တာကိုမြင်တတ်တဲ့မျက်စိရောဘုန်းကြီးတို့လည်းလုံနေရတာပဲကွာနဲ့အဲ့ဒါလိုပြောပြီးလို့သူကလည်းပြောတော့အာသူမရဘူးပဲလို့အဲ့လိုကြည့်သွားတာပေါ့ဗျာအဲ့လိုဆိုတော့ဩလို့အဲ့ဘုန်းကြီးတွေဟာလို့အဲ့ဒါလိုပါပဲလို့သူတို့သိတာလည်းမဟုတ်ဘူးပြနေရတာပါလို့တော့တကယ်ကိုဘုရားနေတဲ့တရားရဲ့ဂုဏ်ရဲ့ပါတော့အေးပတ္တိကဆိုရှိရောဟောလားဗျာရှိအေးပတ္တိကဆိုတာအေးငါပြောတာဟာပြောရုံနဲ့မပြီးဘူးဟောဖြစ်တယ်ဟောလို့ရှိတယ်လို့အဲတင်ပြလို့ရရတယ်မဟုတ်လားဗျာဒါမှလည်းပဲသူလုပ်တာမှန်တယ်လို့ဆိုရကြောင်းကိုဒါသိရမှာပေါ့နော်ဒါအေးပတ္တိကကိုရှိတယ်ဆိုတော့ဘုရားရဲ့တရားအေးပတ္တိကဆိုတာဟောဘုရားရဲ့တရားမှမဟုတ်ဘူးဟာလို့လူတွေတင်ချာလည်းပဲအေးပတ္တိကရှိပါတယ်ပေါ့နော်ဒါကလည်းတင်းတင်းနဲ့တော့သုံးဖြစ်တယ်လို့ဆိုတာသုံးဖြစ်တယ်လို့ပြောတာလေးမှတ်မထားနဲ့ဟုတ်တော့မလားနော်တကယ်ကိုတစ်ခုနဲ့နှစ်ခုပေါင်းလို့သုံးခုဖြစ်သွားတာကိုမြင်သွားပါအကြိုက်မှမဟုတ်လားဗျာအဲတန်ဒိဋ္ဌိကရောအကာလိကရောအဲဒုက္ခတာတို့ဆိုရဟောဒီကိုကြီး၆ချက်ဟာလို့အမှန်တရားတိုင်းမှာရှိတာဟာလို့အဲကျတော့အဲ့လိုသိတာပေါ့ဗျာအဲ့လိုသိတဲ့အခါကျတော့ဒီအမှန်တရားတိုင်းမှာအဲ့လိုရှိတာဆိုရင်လည်းဘုရားကယုံဟာပြတ်တယ်ဆိုရင်ဒါလည်းယုံမဟုတ်တာဟုတ်တယ်ဟုတ်တယ်ဆိုရင်ဘယ်လိုပြတ်တာလဲအဲ့ဒါလာမှာမဟုတ်လားကျုပ်ကအဲ့ဒါကိုရုပ်ဆိုတာဟာအဲ့လိုမျိုးအစင်းတက်တဲ့တယ်မဟုတ်ပဲ
ုလိုစိတ်ခဲ့မှာရှိနေတယ်ဒါအဖြစ်နေပေါ့နော်အဲ့ဒီဟာတွေကိုရုပ်တင်လို့ထားပြောတယ်ဆိုတော့ဗျာအဲရုပ်ကိုမြင်အောင်ကတော့လည်းနောက်ထပ်ပြောမှာပေါ့နော်အဲအဲ့ဒီဒီမြောက်ဘူးဗျာနော်အဲ့လိုပဲအဲရုပ်ဆိုတာဒီရင်းမအကျိုးပြောတယ်လို့ပဲဟောဒီထွေးဆန်းခြင်းမှာရှိနေတယ်အသိအောင်နေဝါရောင်နေနေပန်းပန်းနေလောက်ထားတယ်ဆိုရင်ဒီပန်းရောင်နေဟာဒီတည်းတော့များနေတော့မှာပဲခုနောက်ဆိုရင်တော့ပြတ်ဖို့မကောင်းလားပေါ့ပြတ်နေရဆိုရင်တော့ဒီတက်တာကိုဘယ်လိုမြင်ပါလဲလဲပေါ့ပြောအဲ့ဒါမေးတာပေါ့နော်အဲ့ဒါလည်းသူမပြောနိုင်ဘူးညာနော်အဲ့လိုဖြစ်နေတာအဲ့ဆိုလိုတာကတော့အဲ့တရားတွေကိုလိုက်ပြီးတော့လေ့လာတယ်လို့ဆိုတာဟာဘယ်ဟာမှမှန်တာလို့မရှိဘူးညာနော်အဲကျောင်းတဘောစီကိုတွားလိုက်တဲ့အခါကျတော့ကျောင်းတဘောကဘာပြောတော့ဖြစ်မှာပြုတ်ကိုပဲဒီလားအဲညဏ်တရားမှရောက်တာဆိုတော့ကျုပ်တဘားလည်းပဲနေနေတာပေါ့နော်အဲကျုပ်တဘားလည်းနေနေတယ်ဒီတထခွဲတာလောက်ရှိတယ်တိုက်ကလေးပေါ့နော်အဲတိုက်ကလေးကမှနေနေဒီနေ့သူတကားခေါ်လိုက်တဲ့ခါကျတော့ကျုပ်ကအာတကားတော့ခေါ်လဲမတော့ဆိုဘူးလို့တော့ခွင့်လိုက်ပါတယ်ဆိုသူတော့ခွင့်လာတယ်သူကကျုပ်ထက်အသက်တော့ကြီးတယ်အဲ့ဒီခါကြရကြုတ်တယ်နည်းနည်းငယ်တဲ့အတွက်ဒီအောက်သားထိုက်ဖို့ပဲထိုက်ပြားလို့ပြီးတော့ဒီနေရာနေမထားတော့ဘူးဆိုတော့ဒီမှာလည်းအဲ့ဒီကိုအေးရမယ်အေးစင်ကနေမထားတော့ဘူးနဲ့ထိုက်ပြီးတော့စကားပြောလိုက်တာပါနော်အဲ့လိုဆိုတော့အဲဘေးကလာတော့ဘယ်သွားပါလို့ဘာလို့ခုတော့စိုက်ရွတ်သူ့မိတာလေးကြီးဖြေးရတာပါနော်ဖြေးပြီးတဲ့ခါကျသူ့ဆင်းပြေးလိုက်ကြည့်ကိုမိကြည့်မိကြည့်တယ်ဆင်းပြေးလိုက်ကြည့်ကိုတခါလဲမိကအဲဆင်းပြေးလိုက်ကြည့်ရတယ်မိကြည့်ရတယ်ဆိုတာဗျာပြင်းကြီးသားပြီလို့ဆိုတဲ့အခါကျတော့အဲလဝါလေးကိုကျုပ်ရှိမှလို့လာဖြန့်ထားတယ်။ခါအဲ့ဒီဆေးပြင်းလေးကြီးကိုပြဿနာကိုတတ်ထားပြီးတော့ဟုတ်ဟုတ်တော့အဲပြဿနာတတ်ပြီးတော့ဒီဘက်လက်ကအားပါပြီဆိုတော့ခါကြတဲ့မှာပါတယ်တော့တွဲကိုဖြုတ်လိုက်တော့ဖြုတ်ပြီးအဲ့ဒီတော့တွဲကိုဒီလဝါဘောကိုတင်လိုက်တယ်ဒီမှာလဝါကိုတင်လိုက်ပြီးဆေးလေးကိုခါပြဿနာကနေပြန်ထုတ်ပြီးတော့လို့အဲခကြားညှက်ပြီးတော့အတော့နေပေါ့ကွာ။ဘာလို့လို့လဲလို့ပြောလဲ။အဲသင်္သာဖြစ်ရဲ့တဲ့ပြောပါဗျာတဲ့ပြောတာ။အာတော်ရဲရှိတာပဲလို့ပြောလဲပြောရတာပေါ့ကွာ။တော်ရဲရှိတာပဲလို့ပြောရကြ။အဲ့ဒီလက်ကြအစီလေးကိုဇက်ပြန်တက်ပြီးတော့ဒီလက်ကအားပါတဲ့လက်ကအဲ့တော်ရဲကိုပြန်ယူတယ်။ပြန်ယူပြီးတော့ခါးချတဲ့ကိုပြန်ထည့်တယ်။ဒီလဝါကတည်ယူနေတာ။အပြန်ထည့်ပြီးတော့တော့တစ်ခါပြောပြန်တယ်။အရှိရောဦးလေးက။ဘာကြည့်လို့ပြောလဲပြောရတာပေါ့ဗျာနော်။ဘာလို့လဲဆိုတော့လဝါအဲတော်ရဲကိုထားတာတော်ရဲယူလိုက်တယ်ဆိုဘာမှမရှိဘူးဟုတ်လား။အဲ့ဒီနေမှာသူပြောလိုက်တဲ့စကားကအာနာတိနေရဲ့အတီရဲ့ဟောလို့အဲ့လိုဖြစ်တာပေါ့ဗျာနော်။သူကဘာပြောလိုက်လဲဆိုတော့ခုနတော်တွင်လေးနေသွားတဲ့နေရာမရှိဘူးလားတဲ့။ဟောသာသာတိရဲ့အရာကြီးပဲပေါ့ဟုတ်တော့ဘာလို့လဲတော့တော့တော့မရှိဘူးလေမရှိပဲလို့မရှိနေတဲ့နေရာတော့ရှိတာပေါ့နော်ဥပမာတခါကြီးအဲ့မှာထိုင်နေတယ်အဲ့ဒါကနေပြီးတော့တနေရာကိုသွားလိုက်ပြီးဆိုရင်ခိုင်းထိုင်နေတဲ့အတိုင်းရှိနေတယ်ဟုတ်လားအရာကြီးရတော့သင်တဲ့အရာပြောတာမဟုတ်ဘူးနော်ဟုတ်အဲ့ဒါရရှိနေတယ်ဆိုရင်တော့ဟာအော်ဒါပရိမေဘောနော်အဲ့အလေးကိုပြလိုက်တဲ့သူကလက်ကလိုက်တဲ့သူစိတ်ပြားရည်လို့ဒီတရားကိုတော့ဒီညကိုဆွေးနွေးပါနဲ့ဗျာလို့ဘုလိုလိုသင်တော့အဲဒီတော့လေခီးလာလာလာတာလာပြန်မနေဘောနော်အမနေပြန်ကြအားကြမို့ကြိုက်တယ်လို့မေးဖျားလို့ဒီတရားကိုလို့သူကညလည်းပုံပြီးပွားထားလိုက်ပါမယ်လို့သူပြောတာပေါ့ဗျာပြောတယ်ကြမနေပြန်သုံးတာပြန်လာတဲ့ခါကျတော့အဲ့တော့ဆောင်းနေတဲ့ဆောင်းဆိုတော့နေဦးဒါလေးလှုပ်နေတယ်။ပြုတ်ကွာလှမ်းခေါ်လိုက်တယ်။လှမ်းခေါ်လိုက်တော့သူ့စီကိုတွားလိုက်တဲ့အခါကျတော့အဲပြုတ်လည်းညတော့ကွာထားတဲ့ဟာတွေဆွမ်းကတွားရင်းနဲ့ကွာထားတဲ့ဟာတွေကိုသူ့နည်းနည်းလေးပြောလိုက်တာပေါ့လေအစနာလေးသူ့ပေးသူ့ပြတဲ့အကွက်ကလေးနဲ့ညီးတယ်ကိုပြောလိုက်တာပေါ့ကွာ။ဟာလေစင်ရဒေါတာကဖြစ်ပြီလေ။ဒါလည်းလို့ပြောတော့။ဒီဒေါတာကဖြစ်တယ်ဆိုတာကိုတွေးဘူးကြောက်ရလေလား။အာဒီလိုတော့တော်တော်ကဖြစ်သေးပါဦးခင်ဗျာ။အတူပြန်ပြောရတာပေါ့ဗျာ။ဘာဖြစ်လို့လဲ။ဒီပေါ်မှာရှိတဲ့နေရာကြီးကိုကိုပြင်ထားတော့မှန်တယ်။ဟုတ်တော့။ဒါပေမဲ့လို့အဲ့ဒီဘာမှမရှိတဲ့နေရာကြီးကိုတိနေတဲ့အတိ
ဖြစ်တဲ့အချိန်ကွာလို့ဟုတ်လားငါမရှိဘူးတန်ရေးရည်ပေါ့လားအဲ့ရေးရည်ကိုတိနေတဲ့အချိန်ပါလို့ပြီးတော့ဒုက္ခကိုမတိပါဘူးအဲ့တော့ဒီရေးရည်ကိုနိဗ္ဗာန်လို့ပြောချင်တာဆိုရင်နိဗ္ဗာန်ဆိုတာကြီးဟာဒီတော့ဒုက္ခတိတာနဲ့သမုဒယပယ်တာနဲ့မေကဘွားတာနဲ့ဒီရောဒဆိုင်တာဒီသစ္စာ၄ချက်ပါတိုင်းချက်ဖြစ်ရမှာပါအခုတော့ဒီတော့ဒုက္ခလည်းမတိပဲနဲ့ဒါကြီးပြီဒီဘာမရှိတာကြီးကြီးကိုအတိအရောက်တယ်ဆိုတာကြတော့အဲဒီတော့ဘယ်လိုလုပ်ပြီးသစ္စာ၄ချက်ကဒီတော့ပါတိုင်းချက်ဖြစ်လို့လည်းဖြစ်တာပေါ့အဲဒီဘယ်နဲ့ဖြစ်လို့လဲအခုတော့လည်းဒုက္ခပါမတိဘူးလားကျောင်းအောင်ခါလို့ဒုက္ခဘယ်လိုကြည့်စီတာကိုပြောကြတယ်ဟုတ်လဲလို့ခွေးခိုက်ခါရင်လည်းနားတဲ့ဒုက္ခတော့မတည်နာတယ်ဒုက္ခရိုက်ခါရင်လည်းနားတဲ့ဒုက္ခမတည်နာတယ်အာတိရဘောလို့ရိုက်ခါလို့နေတော့ကလေးကဒါခဲ့ရတဲ့ဟာတွေတည်ရဘောလို့ဒါပြောလို့ဓာကြီးတည်နေတဲ့အချိန်မှာမတည်ဘူးခါလို့ဟုတ်လားဘာမှမရှိတာကြီးတည်နေတဲ့အချိန်မှာခွေးခိုက်တော့ကနားခဲ့ရတာလည်းမတည်ဘူးဒုက္ခရိုက်တော့ကနားခဲ့ရတာလည်းမတည်ဘူးကိုယ်ကတော့နာတာပဲအဲကိုယ်ကခါတော့နာပြီးတာပဲလို့ဒုရခါတော့လည်းနာတာလည်းပဲဒုရခံရစင်ပဲပြီးတာလို့အခုဒါကြီးပြီးတဲ့ချိန်မှာပြီးဘူးပြလို့အဲ့တော့ဒီပြဿနာလေးကစဉ်းစားလို့မဖြစ်ပါဘူးအားတဲ့ရှင်ပြလဲတဲ့အဲ့လိုပြောသမှနည်းတယ်ကွာဟုတ်တယ်လေလို့ဒီတော့ရှိဟာတိုင်းပြောတာပဲလို့ပြောတဲ့ခါကျတော့ဟုတ်ရှင်ပြတို့ကိုဒီတော့ကမ်းမချိုးလာငိုးတော့လို့တတိယတော့မဖြစ်သေးဘူးဆိုရဲကြတော့တော့မဖြစ်သေးဘူးလို့ဆိုရဲကြောင်းတာပြောတာရှင်ပြားတို့ကိုတော့တော့မဖြစ်သေးပါဘူးလို့တန်ခွက်တာမဟုတ်ဘူးလို့ဖြစ်ပါလို့ရှင်ပြားတို့ပြင်းပြပါဘာပေါ့အဲ့ဒါလည်းလို့ပြောတာပေါ့နော်ရှင်ပြားတို့ကဘာသာမရပြင်တာဟုတ်ဘူးခိုက်ခဲတယ်ပေါ့အဲ့နောက်တော့လဲသူတို့ဒီမှာအဲနေပြီးတော့ပဲကာသနာပြုပါတယ်ဘာတွေတော့ပြောလာသေးကြနော်အစိုးရကတော့ဖြင့်ခါတရားတွေကပြောလို့ဆိုရင်ရတယ်လို့ဆိုရဟာကိုပြောတဲ့အခါမှာရောက်ပြည့်ရတယ်ဆိုတာဟုတ်လေဒီလိုဆိုတင်ញင်ပဲဗျာနော်အဲအဲ့ဘုံကြီးကလည်းအဲ့တိုင်းပဲဗျာခါတယ်သူကတော့သူ့တပည့်အကြီးကိုဆင်းရဲလိုက်တာပေါ့သူတရားဟောလို့ဖြစ်မဆွေးနေတော့ဘူးပေါ့အဲသူ့တပည့်ကြီးကဖြစ်နေတာသူဆွေးနေရတယ်အတူတူပါပဲဆိုတော့ပြောတယ်သူ့တပည့်ကြီးကလည်းပြောတယ်ဗျာကျုပ်ကဘုရားတစ်ခုကြည့်နေတယ်ကြည့်နေရင်ကြည့်နေရင်လည်းအဲ့ဒီအရာပျောက်သွားရမယ်တဲ့အဲ့ဒီပျောက်သွားရင်ပျောက်သွားတဲ့အယုံကိုတူဒါကြည့်ရမယ်ပေါ့ဟာလို့ဒါလည်းတမျိုးပဲဟာလို့တကယ်တော့လို့အဲ့ဒါလည်းပဲချင်းချင်းဝဲဝဲသူပြောပါတယ်ဒါကြီးသုံးပါဖို့လောက်ရှိကိုပြောရတာပြောတော့အရှင်ဘုရားလို့အဲ့ဒါလည်းတရားမှဟုတ်ရလားပေါ့ဒါမှဖြစ်လို့လဲတိမိတော့ဟာလားတရားမဟုတ်ဘဲနဲ့သူကသူဖြစ်ခဲ့ဘူးတဲ့အဖြစ်တစ်ခုနဲ့ကြည့်ပြီးပြောတာဗျာစပါလေတဲ့သူတို့ငယ်ငယ်တော့တော့မှနေရတာဆိုပေမဲ့ကြာတာမဖတ်ရဘူးကြာအဲမန္တလေးစကားနဲ့တားရှိကိုရောက်တဲ့အချိန်ကျတော့ကိုကလားစကားနဲ့တားရှိနေပါတည်းမလီဆဲနေလို့ရှိရဲ့ကိုရဲ့ကလေးတွေသူတို့အတူတူနေတဲ့ကိုရဲ့ကလေးတွေဗျာမလီဖေဒရင်းလားဘယ်လိုပြောလဲဝေချာနဲ့ဘယ်လိုပြောလဲနဲ့သူကသိတာပေါ့နော်ကျုပ်တို့ရဲ့တရားလားလည်းမသိပါဘူးဒါလည်းမသိပါဘူးဟာလို့ဖြစ်ဘူးလေဒါတော့တောက်ကွေကလေးတောက်တော့ကငါဘာသိမှမရှိတာတော့ဒါကြောင့်လိလာရမှာပဲဆိုပြီးတော့လည်းသတ်မှတ်တော့အဲကျုပ်ရဲ့အတူနေနေတဲ့ဆရာလုပ်တဲ့ခုညဘာပြောလဲဆိုတော့မင်းအဲ့ဒါမှဖတ်တယ်တဲ့မင်းကအဲ့ဒါဖတ်ဖို့ရန်အတွက်မင်းလိလာမဟုတ်ဘူးလေငါစီကိုလာမဟုတ်ဘူးလေတကယ်တော့သာတင်လို့လာတာတဲ့အဲလို့ဆိုတော့လေအဖတ်နဲ့ဆိုလဲကြိုးကခိုးတော့ဖတ်ရတာပဲပေါ့ခိုးဖတ်တဲ့အခါကျတော့လဲပြီးတော့လဲအမင်းမဖတ်နဲ့လို့ပြောတာလည်းမင်းဖတ်ရပဲပေါ့အဲလူစင်တော့မင်းတော့ဖတ်ချင်တယ်ဆိုရင်လည်းအမင်းကိုချိန်ပေးမယ်ဘယ်လိုပြီးတော့မင်းမနဲ့အိယာထားနေပြီးတော့ည9နာရီအထိအိယာဝင်တဲ့ချိန်ထိရတော့မင်းအိဆိုင်ကဖတ်နေဒီမင်းတင်းနေစာပဲဖတ်တယ်တင်းနေစာပဲလို့ပေါ့ဗျာအဲ့ဒါနဲ့သူပြောတာလဲစီးစက်စက်ပြောတာဟာလို့စီးစက်ပြောတာဆိုရင်တော့ငါလည်းအဲ့ဒါသာဆောင်တာပဲလို့ဒီမှာလို့သူပြောတာပေါ့နော်ပြောပြီးတော့ည9နာရီကကြော်ပါပဲ
เนี่ยที่ตามพัดอ่ะอยู่ที่พุทธาอยู่ดุลกิตาฤาหมดแล้วลกิตาแล้วขอได้สายตัวนั้นไอ้นั่นนี่พัดได้ขนาดเนาะมันเนี่ยกู3นาทียောက်ได้เฉยยောက်ได้2นาทียောက်ได้เฉยยောက်ได้ไอ้ตัวละเวพยองไหนดาวจุดตัวละเวไปทุ่นไหนน่ะไม่รู้อ่ะเนาะแยกเสร็จแล้วจะจองลงไม่เอาဟုတ်ကဲ့ကျောင်းဘာကိုလက်စစ်မရှိဘူးတဖြောင်းနိုင်တာဝယ်ပြီးတော့အဲစာဖတ်နိုင်တာမဟုတ်တာဆိုတော့ဘာလို့ ਆ လို့ဆိုတော့ဒီတော့ကလေးသေးသေးလေးပြီးတော့ခရီးတဲ့လောက်ခဲကျုပ်လောက်ရှိတယ်ဟိုမိုင်လေးတက်ပေါ့နော်အဲအဲ့ဒီဘီကဘယ်လောက်လင်းနေလဲဘာမှလင်းတာမှမဟုတ်တာလားအဲ့နဲ့အဲ့ဒီဘီနဲ့ပဲအရင်တည်းကဘယ်လောက်မှမကုန်ဘူးဗျာဘယ်လို့ဆိုတော့အဲ့ဒါနဲ့ခတ်တာဒီနေ့လည်းမဟုတ်ဘလလည်းမဟုတ်အဲ့ဒီရွေးချယ်ရလည်းမကန့်ကွက်တော့ဘူးလေဒါဘာလို့သူ့အချိန်မဟုတ်တော့တဲ့အတွက်အဲ့မကန့်ကွက်တော့ဒီပဲသူကဖတ်နေရပဲဖတ်နေရင်ကနေပြီးတော့ဖတ်တာကများလာတဲ့ခါကျဒါတွေလည်းတော်တော့ကျုပ်ခေါင်းထဲရောက်ပြီပေါ့ဗျာအဲ့ဒီချိန်မှာသာဖတ်ရင်ကနေပြီးတော့အိစာကိုပြောက်သွားတာရယ်ဟာဘာမြင်ရတော့လားဟောကဲသိစီရလေအဲ့လိုဖြစ်သွားတာဗျာအဲ့လိုဖြစ်တော့ဘာမှမမြင်ရတော့ပါလားဟာဆိုတော့ဖေးကိုလွှဲလိုက်တော့အဲလွှဲလိုက်ပြီးကြလားမျက်စိမိတ်ထားတယ်မျက်စိမိတ်ထားပြီးတော့ပြန်ခွင့်လိုက်တယ်ဆိုမြင်လာရင်မြင်လာတဲ့ခါကျတခါပြန်ဖတ်ပြန်တယ်ပြန်ဖတ်တဲ့ခါကျတော့လည်းတနာယူတော့နိုင်ခွင့်နဲ့နိုင်လောက်ဖတ်ပြီးအဲတော့အဲတော့ပြောက်သွားပြန်တယ်အဲနဲ့ရည်လေးတင်းတင်းမျက်စိရဲ့ခါခပ်ပြီးကြလားပြန်ဖတ်တာပဲဟာလေအဲအဲ့လိုတူးတော့ဖြစ်ခဲ့ဘူးလေလို့ဆိုတော့ဒီမိရှိနေတာနဲ့မိလင်းအောင်နဲ့မြင်းတရားတဲ့ပစ္စည်းလေးရှိလေရှိနေပါလေနဲ့အဲ့ဒါကြီးကပြောက်သွားတယ်လို့ဆိုတော့ဒါပါလဲလို့မေးရင်ဟောမျက်စိရဲ့အားပဲနေပါလေလို့မျက်စိကဒီအလင်းရောင်မျိုးနဲ့ဒီလောက်ပစ္စည်းကိုအဲ့လိုမရတာဖြစ်ပါလို့ကြည့်လို့မရတာဖြစ်ပါလို့အဲ့လိုတူပြင်ထင်ပါတယ်ခင်ဗျာလို့အရှင်ဘုရားပြောတဲ့ဖျောက်တိုင်းလေးထွန်းထားကြည့်နေအများအားကြည့်နေအဲ့ဖျောက်တိုင်းအလင်းအောင်ပြောက်သွားရမယ်ပြောရတာအဖြစ်အဲ့ဒီကြီးရောက်တယ်လို့ပဲကျင်ပါတယ်ခင်ဗျားတို့ရေဒီဘုရားသဘောပဲကိုရထီးနေတာထီးနေတယ်ပြောရတာအဲ့လိုပါဗျာသူကတော့တရားတွေကတော့မတိကြဘူးပြည်လားတကောင်နေပဲဗျာတို့လေတာအဲ့လိုမတိကြတာဆိုတဲ့ခါကျတော့အဲ့လိုမတိကြတဲ့အထက်မှာတော့ကြောင်ပန်းလေးပါတယ်ဗျာတို့ကြောင်ပန်းကိုသွားပြီးတော့ဖြေးလာတဲ့ခါကျတော့ကြောင်ပန်းကပြောလဲကျင်တော့အဲ့ဘုန်းကြီးပြန်လာပါဆွေးနွေးပါလို့သူပြတဲ့သူတို့ကဘုန်းကြီးပြန်လာတော့ဆွေးနွေးတယ်ဆွေးနွေးတဲ့အခါကျတော့လည်းသူကပြန်မေးတဲ့ဟာရတော့သူလည်းဖြေနိုင်တာမရှိဘူးပေါ့ဗျာဒါနဲ့သူတင်တန်းလေးတစ်ခုပေးတယ်ဗျာအဲသူရဲ့တမားကိုညီတဲ့ကသူအဲညုတ်တဲ့နဲ့ငယ်တဲ့ကိုရင်ကလေးတွေနဲ့ဦးစင်းကလေးတွေနဲ့သူကအဲလာဆိုပြီးတော့ဘလက်ဘုတ်ကြီးနဲ့ဟုတ်လားအဲကာထာလေးတစ်ခုရေးလိုက်တယ်ဗျာရည်ပြီးကြလားအဲ့ကထာနာမျိုးကထာတော့ရတော့ဘူးအခုတော့လင်းတော့သာသာဘာပြောလဲဆိုတဲ့ခါကျတော့လက်စစ်တွေလက်တယ်အဲ့လက်စစ်တွေဘယ်ကလာတာလို့လည်းမသိဘူးအဲ့လက်တဲ့လက်စစ်တွေကဘယ်သွားတယ်လို့လည်းမသိဘူးအဲ့လိုမျိုးတို့ကထာပြောတယ်ပထမအဲ့ကထာဝေါ်ကြပေါ့ဗျာပြောပြီးတဲ့ခါကျတော့အဲ့လိုပဲတခါလဲအဲ့ဟိုရမဟိုရဖြစ်တာကိုဖယ်သွားတယ်ဆိုတာမရှိနေတာကိုမသိဘူးမသိတာဟာမရှိနေတာတော့သိတာဟာတရားရတာပဲလို့ဆိုရအကြောင်းလေးကိုသူပြောတဲ့ခါကျ။အော်ဒါဟုတ်ကဲ့။ဟာမဟုတ်ဟာလို့လျှက်ချက်ဆိုတာဟာတကယ်တည်းကတော့ဖယ်လာတာလို့မသိတာကိုယ့်ရဲ့အသိဉာဏ်နဲ့နည်းကြလို့ပါပေါ့နော်။ဒါလည်းလျှက်ချက်ဖယ်လာတာလို့မသိပြန်လို့လည်းပဲသူတတ်တဲ့ခုအဘိဓိပကဖြစ်လိုက်ဖြစ်ရနေပြီးတော့ဒါလက်စစ်ကထွက်ပါလားလို့လျှောက်အောင်ထွက်တာလားဆက်စီလက်တယ်ဆိုတော့ဗျာအဲ့တော့ဒီဆက်စီတွေကဘယ်သွားတယ်လို့ထားလဲပဲကောင်းကင်မှာလက်ပြီးကောင်းကင်မှာတွေပျောက်သွားတာဟုတ်ဗျာနော်သူတို့ဘယ်ကလာတာလို့လည်းမသိရဘူးဘယ်ဟိုသွားတယ်ခါလည်းမသိရဘူးဗျာအဲ့ဒီကထားပြောတာလေအဲရှိရနော်အဲ့ကလည်းရဟူးဝင်သွားတယ်နော်ဟုတ်ဗျာရဟူးဟုတ်တယ်ဒီကတော့အဲ့ကလည်းမေးလာဒီကလည်းအသက်ကြီးသွားပြီဖြစ်တဲ့အတွက်ကတော့မေးပြန်တော့အဲ့ဒါနဲ့အာလို့ကြောင်ပန်းလဲဘုဘောင်ဟာလို့သူလည်းဘာမှမရှိတာကိုသိတာပဲလို့ဟုတ်နော်
အာမရှိတာပဲအာမရှိတာကိုသိတာပဲလို့ဆိုတဲ့ကြာတခါရှုပ်ထတည်သွားတဲ့ခါကျတော့ရှုပ်ထတော့ရှုပ်ထကိုကျုပ်ကနေပြီးတော့ပြီးတော့ဖြားလို့မိကွန်ကလေးတုံးခုလောက်မိပြချင်လို့သူပြောရတာပေါ့နော်မိခွာတဲ့ဆိုတော့ညဘက်မှာကျုပ်တို့တွေ့ကြရပဲ10ရောက်လောက်ရှိပါတယ်တွေ့ကြောက်နေတယ်တွေ့ပေါ့နော်အဲဒီအဲ့ဒါတွေ့နေအဲဒီမှာအိတ်သားရွယ်သွားချင်ထောက်ရတော့တာနော်ဆက်လိုက်ပို့လိုက်ရဟုတ်တယ်ดูเลยนะไอ้ตาจะนอกมาชื่อคุณเลยครับเออนั่นแหละชิมยาโหลไอ้ลูกสื่อเองโหลตะเกร้อชิมยาเนี่ยพี่ตะบาเนี่ยดูเตลูกผิดพี่ตะบาสรานะคุณพุทธะพี่ตะบาเนี่ยดูล่ะครับดูเลยเปล่าโหลก็ไม่เอาพอกว่าแหละตะชาดีโหลเลยย้อนโหลไม่เอาพอกว่าကလေးလို့လည်းဖြားဆိုတာညာတကယ်တော့ငါပြောတာနဲ့အဲ့ဒီပြီးတော့ပြောတာနဲ့လည်းတိတ်မချတာဘူးပါတယ်အဲ့တိတ်မချတာဘူးပါလို့ပြောတဲ့ခါကျတော့ရှင်ရပြောတာဖြင့်ဒီအဖို့ထအမတ်ထဖြစ်တဲ့ဓာတ်တရားအဲ့ဒါဟိုဖြစ်တာပဲလို့ပြောတယ်လို့အဲ့တော့အဲ့ဒီဓာတ်တရားမပြတ်ဘူးမပြတ်ဘူးလို့ဘယ်လိုဖြစ်ဖြစ်မပြတ်ဘူးလို့ပြောတယ်လို့ဖြစ်တည်ရှားတာပဲလို့ဘုရားပြီးတော့တော့အဲ့လိုမပြောအောင်ပြားလို့အဲ့လိုပြောတဲ့အခါကျတော့အေးဒါအမင်းတကယ်ကိုသူပြတ်မပြတ်တဲ့ဟာပဲခွာတယ်မပြတ်တာကိုမသိကြလို့သာပြတ်တယ်ပြောတာပါတဲ့အဲ့နဲ့အခုခင်ဗျာပြားလို့ဒီတီအိုရီတစ်ခုရှိတယ်လို့အဲ့ဒီတီအိုရီကတကယ်ကြတော့အဖြစ်တစ်ခုဖြစ်လာပုံနဲ့ဒီအဖြစ်တစ်ခုပြောလိုင်းတစ်ခုထပ်လိုက်ရနေပြီးတော့လိုင်းတစ်ခုကနေပြီးတော့လိုင်းထပ်လိုက်တဲ့အခါကျတော့တစ်ခုဖြစ်လာတယ်ဆိုရဟာလေးရှိတယ်ဆရာတော်ဒါပေမဲ့ဒီလိုအင်္ဂလိပ်ကိုတကယ်ဟုတ်တယ်ပါဒီတတ်တာဟုတ်တာဆိုတော့တည်ဘူးဖြစ်တော့လေဒါဆရာတော်တို့ကတော့ဘာလို့တည်မှာပဲလို့ပြောကြညူးပြတယ်လေအဲအဲ့ဒါကိုအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီလိုဖြစ်ဒါဟုတ်တယ်လို့မထင်ပါဘူးခင်ဗျာလို့အဲ့လိုပြောတဲ့ခါကျတော့သူကအာမဲအဲ့ဒါပြောနေနေကွာလေအတို့ကမြေကောဘယ်လောက်ညံ့နေပါညာနေသူကပြောပြီးတော့သွားလိုက်တာတော်တော်ကြီးကိုကြားသွားဗျာတော်တော်ကြီးကြားသွားတယ်ဆိုတာအဲ့ဒါကြီးပြီးသွားတဲ့ခါကျတော့ပြီးတော့သုံးဖို့မေးမယ်လို့ပြောတဲ့အတိုင်းခင်ဗျာလို့နောက်ဆုံးတစ်ခွန်းလည်းမေးချက်ပေးပြရစီခင်ဗျာလို့နောက်ဆုံးတစ်ခုကတော့ဗာလဲဆိုတော့ဒုတိယအဲဖြစ်တယ်လို့ပြောတာဆိုလူသေးမဖြစ်တာညာရှိသေးတာဗျာရှိတယ်ကွာလူသေးမဖြစ်တာလေအဲအဲ့ဒါလေးလည်းမေးပါဦးခါလို့ဆိုတော့ကြားဟွာတဲ့ဖြစ်အဖြစ်အပျက်ကိုတိအောင်တော့ပါခင်အဖြစ်အပျက်တိရင်ဒါမှဖြစ်တော့ပဲပေါ့နော်အဲအဖြစ်အပျက်ကိုတိအောင်လုပ်အောင်ပဲလို့ဆိုတာကဘယ်လိုလဲပေါ့နော်ဖြစ်ပြနေကြတာတွေကွာတဲ့တစ်ပြားနေပြီးတော့ငွေရည်ပါအရွက်တင်ကျွေးသွားပြီနောက်ထပ်အရွက်ထွက်လာမယ်ဆိုရင်နောက်နေပြီးတော့ခါတဲ့အရွက်ပူးကလေးတွေထွက်လာတာအဲဒီစားပြတဖြည်းတဖြည်းနဲ့သူရဲ့အဖြစ်အပျက်ကလေးကစနေပုံမျိုးပြရတာပဲကွာတဲ့သူဒီလိုပြောတာပေါ့ဗျာအာအဲ့အဖြစ်အပျက်မျိုးသိရင်လူတွေလူမဖြစ်တော့ဘူးလားဗျာသူမဖြစ်ဘူးအဲ့လိုဆိုရင်လူတွေဟာလူတိုင်းလူတိုင်းတည်ပြီးတော့မဖြစ်ဖက်ပြနေလေမလားဗျာ။အဖဖြစ်လို့လေ။လူတွေလူတိုင်းအဲ့ဒီအဖြစ်အပျက်တွေကိုတည်နေတယ်လို့ထင်လို့ပါဗျာ။ဥပမာကဘယ်တမားတွေဆိုရင်အိမ်ဟောင်းတွေကိုဖက်။အိမ်သစ်တွေတို့ဆောက်ဆိုတော့အပြက်လည်းတည်တယ်။အဖြစ်လည်းတည်တယ်ဗျာ။အဲ့ဒါလိုပဲလေတမားတွေဆိုရင်လည်းပဲအဲ့တော့ပင်တွေကိုတတ်ခွေရအတွက်တယ်လည်းမရှိနဲ့အမိုက်တရားတွေနဲ့အပြင်ရက်ကလေးတွေပါလေရှင်းဘုံဘာမှမရှိပါဘူးဆိုတဲ့ခါကျပြက်နေတာလည်းသိတယ်လို့ဟောသွားစီလေးတွေဆက်လဲပေါက်လာတာလည်းသူတို့လို့လို့ပေါက်လာတာဗျာဖြစ်တာကိုသိတယ်လို့နောက်ဒီသွားပင်တွေကအတန်နေထွက်ပြီးတော့ဆက်သွားပြီးဆိုသူ့ရေးရတယ်လို့အဲသူ့ရေးရတဲ့ခါကျတော့လည်းဟောသူတို့ထိုက်ထားတဲ့အပြင်တွေသူတို့ပဲဖြတ်ပြစ်တာဆိုတော့အဲ့ဒီဖြတ်ပြစ်တွေသူတို့သိပါတယ်ဗျာဘယ်လိုဖြစ်တော့ဒီလူတွေအဲခက်အဖြစ်အပျက်သိရင်ဒီလိုဖြစ်တော့ဘူးလို့ပြောတာဟာတကယ်ပဲဆိုလို့ရှိတာတော့ပြန်ဘယ်သူမှကိုမဖြစ်တော့တဲ့သူတွေများဖြစ်နေကြမလားခင်ဗျာလို့ပြောတာကြ
ပြောတော့ဘူးအဲ့ဒီတိတ်ပါရဲ့အညာကြီးပေါ်လာတော့ဒီတိတ်ပါလည်းဒီဆရာတော်ကြီးလည်းပဲသူကတော့တိတာဘယ်မှာပေါက်တယ်လို့မဟုတ်ပါဘူးလို့ပြောတော့အဲ့လိုပါလေခေါင်းကြီးကိုရှောက်ပြီးတော့အဲလိလာလိုက်တဲ့အခါကျတော့ဟင်တကယ်တော့ကြီးလို့သူတရားရကြတယ်ဆိုတာလေသူကလုံးတော့လုံးတာပဲလို့လုံးလို့ရတယ်လို့ပြောတာလို့ရတဲ့ဟာဖြစ်ပြမှာတိကျပြတာလည်းမရှိပါဘူးပေါ့။ဒါမရှိဘူးလို့ဆိုတဲ့အခါကျတော့နာရတယ်ဆိုတာလည်းပဲလူပါပဲပေါ့။သူလည်းရတယ်လို့ထင်ရနေပြီးတော့ပြောရဲ9နှစ်လောက်တော့လည်းဟိုဒါတိုက်လိုက်ပါတယ်မပြောင်းကြီးလိုက်တာဆိုတဲ့အခါကျတော့အာနာရတာနာရတာတော့ပေါ့။နာလွတ်လပ်တာရတယ်ဘာလွတ်လပ်လို့လဲလို့မေးတာ။ဘာရင်တော့တစီကြောက်တာ။ဒီရင်လည်းကြောက်တာ။ကြောက်ပြန်တာရှိတော့ဟာလို့လွတ်လပ်တယ်။တခါကကြိုက်ပြန်လဲ။ဒါအရွယ်ရောက်လာတယ်ဆိုရကြိုက်ပြန်တယ်ကြိုက်တတ်တယ်။အခုတော့အဲ့ဒီကြိုက်တဲ့စိတ်ထိနေရတာလည်းမရှိတော့ဘူး။ဘာလို့ကြိုက်တဲ့စိတ်နဲ့ကြောက်တဲ့စိတ်ကမရှိတာလဲလို့ဆိုတဲ့အကြတော့ကိုတော်တော်စောစောတော့ပြောခဲ့တယ်။ပြောမစင်တော့နေရာကိုမြင်တဲ့အပြင်မှာကဘာမှမရှိတာကိုမြင်တဲ့အပြင်ဆိုတော့ဘာမှမရှိတာဘာတို့ဟာဘာမှမရှိတာစိတ်ကဘာမှမရှိတာပဲလေဘာမှမရှိတဲ့စိတ်ဆိုတာဘယ်လိုအဲ့အဲ့ဒီစိတ်ကိုဘယ်လိုလုပ်တည်ရအောင်အဲ့ဒီအာယုံဘယ်လိုလုပ်တည်ရအောင်စိတ်ဆိုချိမမရှိပဲတဲ့ဥစ္စာကြီးမရှိတာကြီးကိုဘယ်လိုလုပ်တည်ရအောင်အာအဲ့လိုဖြစ်တဲ့အခါကျတော့တကယ်တော့အဲ့အရာကိုချက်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 ပြီးလာတယ်ဗျာ။ဒါအကြောင်းကြီးလည်းမရှိပါဘူး။ဒါတို့အဝတ်တွေလည်းမရှိပါဘူး။ဒါတို့ရဲ့အသွေးတွေအသားတွေအရိုးတွေဆိုတာတွေဝဲအဲ့အရာတွေဖွဲ့ထားလို့လူဖြစ်နေတာပါ။အဲ့အရာမဖွဲ့ဘဲနဲ့ကတော့လူရဲ့လို့လည်းမဖြစ်တာဆိုတော့လူသွားလည်းမရှိပါဘူး။အဲ့ဒါဖွဲ့ထားဆိုတော့အော်ဒါတွေမရှိတာဆိုတဲ့ကြာ။အော်ချစ်တရားဆိုတာလည်းမရှိပါဘူး။ကြောက်တရားဆိုတာလည်းမရှိပါဘူးတဲ့။လုံးလိုက်တဲ့အခါကျတော့အာသူစီအကျဉ်းစရာနောက်လည်းမလိုက်တော့ဘူး။အကျောင်းစရာနောက်လည်းလူမလိုက်တော့ဘူးလို့ဆိုတဲ့အခါကျတော့သူလွတ်လပ်သွားတာလားလို့ဂရင်းနေနေမအလုပ်နေဘူး။အေးသွားတော့ဆိုတော့ကြာ။အာတသီတော့ငါလွတ်လပ်တာဟာဘုရားနဲ့ရတာလီလာပေါ့ဗျာနော်။ဟုတ်ပါဘူး။ဘုရားလက်ထက်ကဘုန်းကြီးတွေလည်းပဲလွတ်လပ်ကြတာလို့သူလည်းငါလိုပဲလွတ်လပ်တာဗျာလား။အေးငါလိုပဲလွတ်လပ်တာဆိုရင်တော့သူတရားရတယ်လို့ပြောပါလို့သူသိအားလေတရားရတယ်လို့ပဲပြောပါအားလေမြင်ပါတရားအထုတ်လို့လေတခါကိုကိုပြန်မေးတယ်မှန်ပါအေးအားလေဘာမှအထုတ်ဘူးလို့တကယ်ဘာမှအထုတ်ဘူးဘာမှအထုတ်ပဲနဲ့မြင်ဘယ်လိုလို့လွတ်လပ်တာလို့ဆိုတော့အေးငါကုဏပြောသလိုလွတ်လပ်တာပဲလေပေါ့ဗျာတော့ဘာလို့လဲဆိုတော့ချစ်စရာလဲမဟုတ်ပါဘူးဟာတကယ်ဟုတ်တာမဟုတ်ပါဘူးချစ်စရာဆိုတာလဲမောမောစရာဆိုတာလဲတကယ်မဟုတ်ပါဘူးဟာပေါ့ဒီမှာပါလာကြတာအရင်မဟုတ်နေတာကြီးသိသွားတဲ့အခါကျတော့ဘယ်လိုလုပ်ပြီးချစ်ချင်တာလေးလို့ကြောက်ချင်တာလေးလို့ဖြစ်တော့မလဲပေါ့ဗျာတော့ဟောအဲ့ချစ်တာလေးကြောက်တာလည်းမရှိတော့ဘူးဆိုရင်ဒါလွတ်လပ်တာပဲပေါ့လို့ဟုတ်တယ်အဲ့လိုကတော့လွတ်လပ်တာဟုတ်တယ်လို့အဲ့ကြိုက်ကြလည်းမရှိတော့ဘူးမဟုတ်ကြလည်းမရှိတော့ဘူးလို့ဆိုရတာကတော့ဘာလို့ဖြစ်တာလို့ဖြစ်တော့ဘာမှမရှိတာသိတာလေဖြစ်တာလို့ဘာမှမရှိတာသိရသိတာဆိုရင်ပွားထားလို့သိတာမဟုတ်ဘူးအခြေကနေပြီးတော့သူ့လည်းတယောက်တည်းနေရဆိုတဲ့အခါကျဘာမှလည်းလမ်းလည်းဖောက်တာမဟုတ်ခြေကံလည်းတူတာမဟုတ်အဲ့လိုသုံးလေးခံစားပြီးဒီတိုင်းတိုင်းကြောက်ကြတာနေတာပဲလေအဲ့ဒါလည်းမဟုတ်ဘူးနေလေအဲ့လိုဆိုတော့ဒါပွားနေတယ်လို့လေဖြစ်တာဆိုတဲ့အခါကျတော့ဩဘာမှမရှိတာကြီးကိုဒါတိနေတာအားတော့ဖြစ်အဲအားထုတ်လို့လေမင်းကအားထုတ်လို့ငါသာအားထုတ်ဘာမှအားမထုတ်ပဲနေပြန်မင်းဒီလွတ်လပ်တာကြီးကိုဘယ်လိုလုပ်ရောက်လာအားထုတ်ပါအဲ့လေလူဘာမရှိတာကိုတည်ရည်တည်ရနေပြီးတစတစနဲ့ကျဲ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 ပြီးတည်လာတာလို့ကျဲကျဲပြီးတည်လာတဲ့အခါကျအရင်ကတစ်6ဟိုပင်ကြီးကပါတစ6တက်တယ်ဟိုတော်ကပါတစ6တယ်ဟိုအဆောက်အဦကြီးပါတစ6တယ်ဆိုတာတွားကြည့်တာပါဗျာကြောက်ချာရှိကုန်ရှိဘူးအချစ်တရားဆိုတာလည်းတေးချဝေဖန်ပြီးကြည့်လိုက်ရှိကုန်ရှိဘူးဘာဖြစ်လို့မဲအဲ့လိုကနာလို့ပြောတာပြောမှဒီလိုပဲတဲတဲမှာဖျားချက်ဖလစ်ခင်းပြီးတော့အဲ့ဖျားရဲ့ဘောမှာထိုင်နေတယ်အင်းနိုင်ရလည်းမဟုတ်ဘူးတဲလီတဲ့တဲကြီးတဲ့ပါပေါ့ဗျာကျုပ်တဲချောင်းကြီးတဲ့ပါချစ်ရနေပြီးတော့ချင်းကြီးကောင်ဆိုတဲ့ကောင်လေးမြေဦးရတယ်ထမိုင်းတော့ချင်းကြီးကောင်မှန်ပါ
天气好啊，天气偶尔会变不来就天气好到一下没变不好。那就是偏西南那个段，苗圃段呢，就往那来台。天气好，白段就好，苗段啊。苗段里就六月白我们七号七号快的关系，哎，七号快条路到不干你前来着，苗不干着了，白干皮你这个样，到不累你累家的，到不不吃饭。咱们那家伙嘞，接外的管队员，要不干啊，家现在有家大的，到我干我带带他家了，我要不干我多累了，干那我干的，第一天你干我嘞，哇，那白多钱呢？那顶起嘛，呜啊，那我还五点米也多呢，是嘛？哎不，那个俺都那边都外下路，俺都那五点米也多呢，那都嘞不那，哎哟，俺那边呢呢。别多钱呐，路来不喜欢呢。哎，苗白高那家苗多，张白高那家嘞，看见了张多出来，好比好了，好了。哎呦，看路来呗，一天一天跑跑呗。那这个，我这边的绵阳的路也对的，中央大学嘛。那也是了，八路家来了，我本来八路路呢，都我这边的路。哎，绵阳八大呗，路出来到我阿弟那边，进来的看见。阿妈冇打，来路面转都话就冇打，地带下来蛮恐怖咯。现在有爷爷呢是，你啊，那侬啊，阿妈冇护卫咯。哎，没啊，我嘞，阿哥个股票比较多点，没嘞，这边利润比原来赚的是，没怕咯。咦，阿那边蛮好护路，这个路这边也不来路转头哪位是我的，哎是啊。咦，阿妈冇打咯，这都话都冇护你啦，路冇护你啦，阿高你阿没气你啦，好呀。这就出来看见了，他一了汗毛瓜都出来了，压压了了，好保护我，我留他们不把外面，他留压嘛，留的压，他们不留外面，压压了了，皮包了我，一的压没压糊了了，别话嘛，那脚底下了，轮来断了耶，脚底下了，轮来断了耶，看着我，他轮来打过来过来的压水的，他的压路了，别话嘛，别话，的压水被把路路打轮来拉的。妈妈嘞，老大老恐怖哦！妈妈们都怀念，哎，老了打出来咯，哎，打咯，压路了不老难不？压路不老远，但是那压不压得住我？哎，老了你嘞还也怕咯，老了你嘞出来咯，高难度嘞，那压压的不？压压的路天哪耶，压路路天哪耶，你莫的过掉去。啊，这里嘞不好哭，这那嘞不好哭，哎，路你莫的家了，你难过了。啊，都变的对，老路压的对，香来了。老路压的都给我，都压不服，断眉嘛该垮了。给路压了痛了，哎，都路那个呢，丢那把呗，该里买了。这个家伙丢了丢那个，都还是老路路压的。哎，没这个了，不老快那压的喊来了，丢撇的那家，都路呢，这个了，哪路啊呗，哈路，哎，撇的那个路好着。你这话怎么样？把金下到一月份了呗？好难背呐，好舒服。好难背呐，路啊得路的啊，好难路背的路啥的啊。路呢，人家的一拉到边疆过，到这一拉的边疆过，修房修房没人咯。路啊，收下户为修了说，好难背呐，说啥？收下户为修哦，打到我有有背的不？哎，有个哦，哎，都他妈在那路来没睡啊？年头还都回来了。咱们在那那边哦，这边路来那来，乌地那边也要路，偏偏这边还好。但是我那屋路，咱我那是啦，那个了他对了的，好不着。但是老公这边咱没屋路，老公一般的爱爸爸的咱没屋路，对了方面咱没路，或者对的谁方面的呀，咱们太得谁也路，特别是我们的社会企业。在那边当女的了，哦，他当妈的了。他们在那娘抱的，哎，他们在娘抱的里，我来的看见屋里边娘的抱的，我边看娘那边娘的抱的抱的，哦，他又后边先面面面面比较偏了呀，那里哦，那周围家了哦，他我的抱的。你老板娘要好去不呢？哎，要人家，你老板说，爸爸没洗澡的去要。哦，他你老板娘要的。哎，爸爸没洗澡，我弟弟也睡呢。
tu ane belum nanya tu dah tiba tiba dah, aku kuat tu, dah harap tu bawa, dah nanya aku kuat tu, kau bawa tu, tu tak bawa lah, kau dah bawa, jauh kau bawa lah, ni dah jumpa bawa tu dah, eh lu bawa tu, ada yang tu, aku belum betul dia ni sih buat, betul dia macam sih buat ni, mana aku kah belu, eh lu mana lu buat tu, dia ni tuan, dia ni kah dia dia buat dia dah. Tanya pihak ni tu apa suruh? Tengah pihak oke le, tari we pihak tu punya apa sih ni dor eh suruh? Pihak oke le tari dia, upa puma puli labu le tari. Pihak ni tu dor eh apa? Korang kaji ni ada apa? Kaji le kajalor. Ria dia curah gundu juga. Ah, mana tu le ria dia apa? Mana tu le ria dia apa? Ria dia di le kajalor bos. Nah, mungkin ada juga beliau uria dia perlu leher punya. Ida ida ni kan doa na, tahu tak? Bapak lagi dah. Sekarang di mungkin ada ada bola bintu no. Hanya bapak punya. Juga aku naik rumah orang. Bapak lagi dah tu juga no. Bapak lagi dah tu, semua naik rumah. Semua naik rumah orang halal dah keluar no. Tapi ada tu teh. Teh beliau ni ni tu ada china tu. เป็นพี่เป็นนี่ดิฉันน่ะเราบอกเนาะที่ที่แกจะต้องมิงลาดูหาเลยแกเรียดยามาเลยบ่ไม่ได้ต้องจ่ายเงินเลยไอ้ใจไหมไอ้ที่จะนุบะกับว่าดิลวัดจะเนี่ยน่ะทำบ้านนอนเนี่ยเยอะหมดแล้วเนี่ยดูเองนี่คนน่าบ่เนาะอ่าเขาเดี๋ยวหาเลยไม่ใช่ที่บ่ไม่ใช่เอาไปเนี่ยนุบะกับว่าดิลวัดจะเนี่ยน่ะทำบ้านนอนโอ้ถ้าจะน่ะทำบ้านนั่นเนี่ย ที่เราเท่าที่ก็เลยเชื่อทำให้ดูวิญญาณที่ทางถูกต้องเยอะๆท่านเนี่ยอะไรเดียวเปล่าเลยครับแต่แกเนาะที่ไม่ได้พูดอะไรจะมาจะว่าจะฉันจะว่าจะเนี่ยพูดอะไรหูหูฮัลโหลท่านเราเลยไม่ใช่เหรอไอ้เนาะพี่อาอะไรเดียวเลยบอกว่าลาบ่เนาะพี่อาอะไรเดียวฮัลโหลตัวดีนี่ที่ยังนี่ฮัลโหลอะไรเดียวไม่ดีนี่จะเลย ยังนี่แหละฮัลโหลใช่ดูเหรอจ้าเจ้าคุณดังรู้จังนี่ฮัลโหลคุณจะรอดูมาเลยเรียดยามาฮัลโหลไม่ได้บัวด้วยไม่ได้บัวเลยเช่นเลดี้ได้เลยบัวบอกว่าเนาะยามาจะว่าดิฉันจะว่าดิเวบัวอะไรกันเนาะว่าแต่ก็อุดูซะดูดูซะแต่ก็ไม่ได้อุดูไม่ได้ดูดูไม่ได้ตัวซะไม่ได้เชื่อมั่งเลยอะ ดูว่าว่าอะไรที่ยาวๆเนาะไอ้เราฮาลุที่อะไรเลยแต่ก็อันนี้มาว่าจะอุ้มเลยฮาลุไอ้ไม่ได้เลยไม่รู้ว่าจะอุ้มหรือยังไม่ได้เข้าไปยังเนาะไอ้ลูกชิดเองเลยโอ้ดูดีอะไรเลยยุทธการเช่นเดียวเลยแล้วพาตัวด้วยก็ตัวด้วยขนาดนั้นยาวก็ตัวดีบีน่าพิเดลุสุดยาเอ็งก็พยายามพิวัดแล้วพยา ไอ้ยูทาวยูทาวอะไรล่ะอ่ะไอ้มาเบียวเนี่ยเขาพิจารณาเลยแล้วตัวเดบีน่าบอกพี่ดาวอยู่ท่านพี่ดาวอยู่ท่านเลยไม่ได้สักอะไรมาเบียวเนี่ยเบียวเลยด่าเลยบอกพี่ดาวเบียวเลยด่ากันตัวทางลีดคู่มันเซลูเลยมันคู่คู่เนี่ยเซลูมันคู่เอ็นเซลูที่เจ้าสินน่ะด้วยเซลูเอ็นเราด้วยดีนะเราจะอะไรกันเนี่ยเซลูเลยมันกล่าวเนี่ยคู่รู้อ่ะ ที่ว่านับว่ามาบาร์เรสคาร์ดีเว็บเนี่ยทุกอย่างเดียวเราบอกอย่างนี้ตัวดำเอาคู่กับงาดองรับสิ่งที่เรียนเนาะไอ้งาดองเราไอ้ลุยเดียวซะจ้ะที่เกี่ยวสุดเอาลุยทุกอย่างรับสิ่งที่พี่น้องเนี่ยสั่งเรียนลุยที่ได้มันที่ได้ทั้งหมดอยู่ที่เราเนี่ยทุกอย่างนี่วันเอาชนะสิ่งที่พี่น้องมาเชื่อเราไปแต่ลุยเนี่ยนี่วันไม่เอาเดี๋ยวลุยชนะเดี๋ยวพี่น้องเราเชื่อมาไว้เนี่ยทุกอย่างดูลุยยาก ก็ความเปล่าดีนี่จะอะไรอยู่ล่ะไอ้ดอกถ้าดอกแค่ไปหาดูไอ้ดอกพาไปพี่นี่นี่ลูกแต่ดูมาหน้าบ้านเนี่ยสั่งเลี้ยงลูกพี่ได้ไหมพี่ได้ไม่เบี้ยวดูว่าเราชิบูดูลีลี่อันนี้สาบิดกันแล้วดูเอาไปพี่อันนี้ดูรู้ที่อาดูมาเรียนเนี่ยเต็นท่าโหดอะไรอะไรอะไรเลยว่าเบี้ยวดูลีลี่ก็เลย นว่าอะไรนว่าตัวมารีรูมีนี่จ้าเลยตัวเล็กนี่ก็ลีกเรียกเนี่ยครับแล้วรูมีนบีจุดอะไรเว้ยอารมณ์ดีกว่าเราตั้งนานเรียนมันนี่ไหมตั้งนานเรียนมันนี่กูอยากจะจ้าเยอะแยะยาวหลายเลยขยับพูดไปได้กูยังไงขยับ
ตัวเจ้านี่มาไก่ปลาซื้อแล้วตัวเจ้านี่ก็ทุบชาเราถ้าไอ้ลูกเนี่ยเขาเริ่มชิคเคราะห์ดูเลยดูเลยที่เอาไปดูพอเจ้าเดียวไม่ใช่ดูอย่างนี้ว่าไม่ใช่นอกว่าเลยไอ้ลูกก็เบี้ยวเนาะปลาตุ๊กชิบอะไรอย่างนี้คุณยี่เดียร์เราชิวันนอกว่าเบี้ยวเราอย่างนั้นเนาะเดี๋ยวตีด้วยเองนะว่าตัวมัน คุณดีมาไม่ละก็ได้ดาวว่าเนี่ยอะไรนะคุณรู้ว่าเจ้าเราเท่าไหร่ไอ้ลูกที่เราทารีกว่าเลยดูตามเราบ้างลูกไม่เชื่อเราเลยลูกเจ้าเนี่ยมาดูเราเนี่ยเจ้าเราเนี่ยเอาว่าเขาเคยมาบอกว่าอาญาสิ่งนี้ลูกอยากเรียนสิ่งนี้อยากเรียนลูกเจ้าเราเอาว่าอาญาเราเนี่ยเจ้าเนี่ยเจ้าเนี่ยสิ่งนี้ลูกอยากเรียนโอ้บ้าโอ้บ้าเออว่าเนี่ยเนี่ยเราเนี่ยว่าอยู่ อีจ้าเอาเด้อีจ้าเราเอาเด้อดูเลยดูเลยพี่ชายอัตุบัยยี่เด็กสบายเลยเว้ยลีลีเด็กชีเด็กตัวฮัตเตอร์ยี่ดังบาร์มีพี่หลานยังเด็กตัวเนี่ยบ้ามันเบี้ยวเอาเด้อเบี้ยวทายได้เนี่ยแต่ยังไงสักก้าไอ้ลูกเบี้ยวทายได้เนี่ยโอ้ยถ้าเราดูอัตุบัยยี่จ้าเนี่ยพวกคุยกันหรอถ้าหน้าหน้าเด็กแต่เทมันจีเลยพี่ชิลเลยเว้ย ก็ไปยิงพี่แค่ไหนเดียวมาพี่แค่ไหนเดียวโกงเงี้ยพี่แค่ไหนเดียวโอ้ยเนี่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 
ုတ်ဖြစ်တယ်တဲ့ဒိဋ္ဌိတောင်သုံးမျိုးကြီးများတော့သူပြောတယ်နောက်တစ်ခါတဏှာတွေပါတယ်လည်းဘလို့ဖူးစရာမျိုးတွေနဲ့သူအချက်ဆယ်ချက်ဆန်းချက်လောက်ပြောတယ်ဗျာသုတ်တိုင်းသုတ်တိုင်းကတော့အဲဆယ်ချက်ဆန်းချက်သုတ်ပြောတာတော့မဟုတ်ဘူးကိုတော့ကြရင်နောက်ထပ်တစ်မျိုးနဲ့ပြောဒီတော့ကြရင်နောက်ထပ်တစ်မျိုးနဲ့ပြောသူ့တော်ပေါ်လိုက်ရင်နောက်ဘက်တစ်ဆက်လင်းတော့လူသားရဲ့ပါရင်းနဲ့အချက်ပေါ်ပါပြောတော့ဆယ်ချက်လောက်ရှိတာဗျာအဲ့တော့ကျုပ်ကအဲ့ဒါကိုအထူးလေးလာပြီလို့ဆိုတဲ့ခါကျတော့အေးလို့အဲဒါတော့ဘုရားအရုရှိရသွားတယ်ဘုရားအဲ့နဝဝရီယူလို့ဖြစ်တော့ငါယူလို့ဖြစ်ပါလားငါယူရင်တော့လေသူတပည့်မဟုတ်တော့ဘူးဖြစ်ပါလားသူတပည့်မဟုတ်တော့ဘူးဖြစ်ရင်တော့လေဘယ်ဘာမှသိတာကြတဲ့နေနေတာလေဘာအကျိုးမှဖြစ်မှာမဟုတ်ဘူးအဲဒါပဲမလို့လည်းပဲဒီမှာတော့ဘာမှယူရမနေရဆိုတဲ့ခါကျတော့တပည့်တယောက်တည်းဖြစ်နေလေရပါဘူးတယောက်တည်းဖြစ်လေတယောက်တည်းနေတော့ဘောငါဥပဒေဆရာကနင်းအဲ့လိုကြီးယူနေတော့ဗျာအเจ้าမလာခဲနဲ့တော့လို့ပြောလိုက်ရဲ့မဆိုးပဲနေဖို့ပဲရှိတာပဲလို့နားရင်ဒွေသုံးဖို့ရလည်းပဲနင်းကမိစ္ဆာဒိဋ္ဌိဖြစ်နေတယ်ကွာဘောအဲ့လိုပဲမတို့အခေါ်လို့ပဲမမှန်နိုင်တော့ဘူးတယ်ဆိုတော့လေပေးပြပါလေညာတော့ပေးပြရင်လည်းအလွတ်နေလိုက်ပေါ့ကိုယ်လည်းတော့ကြောင့်ဖုန်ကြီးလုံနေတာဆိုရင်လည်းအဲ့လိုနေဖို့ရမခက်တယ်လို့ပဲပေါ့နော်အဲဒီတကားတကားမလည်းပဲရှင်ရှင်းဝတ်တော့ဝါမပြောတော့ဘူးသူဖုန်ကြီးတူလို့တော့ဖြစ်တော့ဘူးဒီဒါလည်းမသိတဲ့နေရာတွေမှာသွားပြီးဖြုတ်ခံစားလိုက်ရင်လောင်းကြပါပါပဲလို့ဟုတ်တော့အဲစားရပြီးရပဲလို့ဒါဟုတ်တော့ပါနော်ဒါနဲ့ကျုပ်ကတော့ဒီကဲ့ကိုအဲဒါတော့နဲ့မတူညီတဲ့ခွေးချမ်းစိတ်ထားမှုတွေထုတ်တာဘောတော့အဲနားမလိုက်ဘူးလားလို့လုပ်လို့အမားဒီတိုင်းတည်းပဲလုပ်သွားလို့ဖျားတော့ပဲလိုက်ပါလားဖျားတော့ပဲလိုက်ပါလို့ဆိုတဲ့အခါကျတော့ဒီနေ့ကျတော့တစ်ခါပြန်စဉ်းစားကြည့်တာတကူကမင်းကအကုသို့ကပြီးတော့ဘူးပြောမလားဘာဖြစ်လို့လဲအဲအကုသို့ဆိုတာတော့ဘဝမှာအကျိုးပေးရမှာကုသိုလ်ဆိုလည်းပင်မရှိတော့ဘူးလို့မြင်လက်ခံပါလားဘာအာကုသိုလ်ဆိုလည်းအခုလိုလိုမရှိဘူးသူအကျိုးကတော့ဘွားကြတာဖြစ်ရပါဒီလိုဆိုရင်တော့ဘွားကိုမရှိတော့ဘူးဆိုရင်ကုသိုလ်ရဲ့အကျိုးပေးပြရလို့ရှိဘူးအကုသိုလ်ရဲ့အကျိုးပေးပြရလို့ရှိဘူးအကျိုးပေးပြရမရှိရနဲ့ဒီကုအကုသိုလ်ကိုကုသိုလ်လို့ခေါ်ရဘာလို့ဟုတ်ကြောင်းနေရတာဆောင်းနေရတာတို့ပေါ့အေးဗျာအရင်တော့အဖြစ်ပဲဆိုတော့တို့လည်းပဲတို့လည်းမှာဆိုတော့အချိန်များတော့ရှည်တာပေါ့နော်အဖြစ်ပဲဆိုတာပေါ့နော်အဲ့ဒီရှည်ရဲ့
ဟာဝဲတခါဘယ်လိုပြောရလို့ဆိုတော့ဟာအကုသို့ဆိုတာရေးကိုအမရှိတော့ဘူးဆိုပြီးထင်ရအောင်ကလုပ်နေရင်အဲ့ကိုလူတွေကဘယ်လိုမြင်ပါလဲအာဒီခေါင်းကြီးကစုပ်ပဲ့နေတယ်ခေါင်းကြီးလည်းတယ်ဒီညမှာဘုလို့စုပ်ပဲ့နေတယ်ခေါင်းကြီးကငါမြင်ရတာထုတ်ပေါ်တော့အကုသို့တွေလုပ်တာဟုတ်လို့အကုသို့တွေလုပ်တာစုပ်ပဲ့တာဟုတ်အေးစုပ်ပဲ့တာဟုတ်တယ်သူ့ပြတာဟုတ်တယ်သူဘယ်လိုသူ့ပြလို့နေလဲဆိုရှင်တော့ဒီအကုသို့လုပ်နေတဲ့သူဟာတကယ်ကိုဘယ်စည်းကမ်းမှလည်းမလိုက်နိုင်ဘူးဘယ်သီလမှလည်းမဆောက်တည်ဘူးဖြစ်သွားတာပေါ့အဲ့လိုဆိုတော့လေဘယ်သီလမှလည်းမဆောက်တည်ဘယ်စည်းကမ်းမှလည်းမလုပ်နိုင်ဘူးသူအကျင့်သားကိုဖြစ်သွားတယ်ဒါကြောင့်သူ့ပြနေတယ်ဖြစ်ဖြစ်တယ်ဟောအကုသို့လုပ်လိုက်တာနဲ့အာသူ့ပြသွားသလားဟုတ်တယ်ကွာအကုသို့လုပ်လိုက်တော့နာနေပြီးတော့တရားကောင်းပုံသွားကြလားဟုတ်တယ်များလို့ကုသိုလ်ရှိတဲ့လူဟာတရားကောင်းပုံနဲ့လို့အကုသိုလ်ရှိတဲ့လူကတော့သုတ်ပြတ်ကြီးငွေစရာကောင်းတယ်လို့ဟာလို့ဒါဖြင့်အကုသိုလ်ဟာသုတ်ပြတ်တယ်လို့ဖြစ်အဲ့သုတ်ပြတ်တာကိုသူတို့ဘာလို့မြင်ရတာဘယ်လိုမြင်တာတော့ကအဖြစ်ကိုယ်တိုင်ကသုတ်ပြတ်နေလို့ပေါ့နာဖြစ်ကိုယ်ကောင်းပုံတရားနေလို့ပေါ့ကုသိုလ်ဖြစ်ဖြစ်တာအဲ့လိုတင်ဒီကုသိုလ်နဲ့အကုသိုလ်နဲ့ကအဲ့ဒီကုသိုလ်နဲ့ကုသိုလ်ရဲ့အကျိုးဥစ္စာအကုသိုလ်နဲ့အကုသိုလ်ရဲ့အကျိုးဥစ္စာဆက်ရပဲ။ဥပါတိသစ်ပင်ကလေးကိုမျိုးစားကျွေးလိုက်ပြီဆိုရင်ဒီသစ်ပင်တွေကတခါလေးရှင်းတန်ထကြွာလာတာပေါ့နော်။အဲရေးထဲလိုက်ပဲမျိုးစားကျွေးလိုက်ပြီဆိုရင်ရှင်းတန်ထကြွာလာတာ။မျိုးစားကျွေးရတဲ့ရေးတိုက်တာတစ်ချိန်ပဲ။ဟောရှင်းတန်ထကြွာတာကျတော့တစ်ခွေးတစ်ခွေးနဲ့။ဒီသစ်ပင်ကနေရသွားတာပေါ့နော်။အဲငါလုတ်တယ်ကောင်းဘူးလို့မကောင်းဘူးလို့ဆိုတာလည်းတစ်ချိန်ပဲတစ်ချိန်လုတ်ပြီပဲလို့လည်းအဲ့ဒီလုတ်ပြီးနောက်ပိုင်းကျတော့လည်းအဲ့ဒီအကုသို့ကြီးကုသို့ကြီးရနေပြီးတော့ကုသီမှာရှင်သာထွက်ကြွပြီးတော့နေတာကြီးอ่ะတကယ်ကိုဒါဖြည်းဖြည်းဖြည်းဖြစ်နေပါဘူးလားဟောဘုရားကိုတကယ်လူမြင်တာအောင်ပြောမယ်ဆိုရင်အကောင်ဖြစ်တာပါဟုတ်တော့လားနော်ဥပါချာကြီးဆိုလို့ရှိရင်အဲငယ်ငယ်ကရမယေဘူးလုတ်တယ်နော်ရမယေဘူးလုတ်တယ်လို့ဆိုတာရမယေဘူးပညာတွေမတတ်ဖ ೇನೆ လို့ပြင်ဖြစ်ပါအောင်နော်အဲရမယေဘူးပညာတွေကိုတတ်ထားလို့သာရမယေဘူးလုတ်နေတယ်ရမယေဘူးလုတ်တော့ခေါဆက်ရပြဲလုတ်တယ်ပါဘုရားဒီဘောနဲ့လူရှိပါကုတာပေးရတာပါဟုတ်လားအဲ့လိုဆိုတော့ဉာဏ်ကြီးကိုရမယေဘူးကြီးပြီးတည်နေတာကိုဘာဖြစ်လို့လဲဩအဲ့လုတ်တတ်လို့လုတ်နေလို့ပေါ့နော်ပြီးတော့ဩတကယ်တော့အဖြစ်နဲ့ဒီအဲ့တော့သူရဲ့တတိညာသူပဲဟိုဟောတဲ့ကြောင့်တတိဆိုတာတတိဝန္တကိုတတဝါလို့ပြောတာပါလို့တတိဝန္တတတိရှိတာဟုတ်လားနော်တတိဆိုတာဘယ်ရအောင်ဆိုတော့ကမ်းနေကြတာအဲသူပြားကိုရိုက်ပြလိုက်တယ်လို့ဆိုရှင်ရိုက်ပြလိုက်တဲ့တတိသူ့ဒီမှာကြံနေရတာရိုက်နေရိုက်ဝတ်နေတတိပေါ့ဗျာအဲအဲ့ဒါနေပြီးတော့အဲ့ဒီလိုရိုက်တတ်တဲ့တတ္တဝါလို့ပြောတာလို့တတ္တဝါဆိုတာစသဖြင့်ပြောတာလား။အော်ဝိသဟာတတ္တဝါပဲ။ဟောအဲ့လိုကနေပြောကြတာဖြစ်နေ။မြင်သွားရင်တော့ဒီလိုဆိုလိုတာကြုံပြောတာလည်းရှည်လာပါပြီနော်။အဲ့အဲ့လိုနဲ့ပဲအကျုပ်ဖြစ်အထာရီဘာမှမဟုတ်ဘူးလို့ဆိုတာလေကိုသိသွားပြီတော့ဗျာနော်။သိသွားပြီမြားသိသွားတော့ဗျာ။အရိယတရားကိုရှာတော့အရိယတရားကမရှိဘူးလို့လည်းသိတာပေါ့ဗျာ။မရှိဘူးလို့သိနေရတော့အဲ့လိုတွေအဲ့ဒီအတရားမရှိဘူးဘုရားမရှိပါဘူးလားဘုရားလည်းမရှိဘူးပေါ့ဘုရားမရှိရင်တို့ကဘုန်းကြီးလည်းရှိပါမလားအဲ့လိုလည်းမရှိဘူးဒီမှာပေါ့ဗျာတကယ်ကြတော့တို့ဘုန်းကြီးဖြစ်နေချိန်ကတိချာပါပဲဒီဘုန်းကြီးဖြစ်နေဘူးလို့တော့ဘုရားလုပ်ပေးတာနော်ကျွတ်တော်ဥပ္ပဒေကကျွတ်တော်ရမ်းပြောင်းလုပ်ပေးလိုက်မယ်ကျွတ်တော်ဥပ္ပဒေတွေလည်းပဲသူ့ရဲ့ဥပ္ပဒေတွေသူ့ရဲ့ဥပ္ပဒေတွေကနေတော့ဒါသူ့လုပ်ပေးလို့ပဲအဲ့တို့ပဲရတော့ဘုရားကလည်းအစဆုံးလုပ်ပေးလိုက်ရဖြစ်တာသူဘုရားဆိုတာဘာလဲအဲ့ဘုရားဆိုတာဘာလို့ဆိုရဲကြတော့အဲ့ဘုန်းကြီးတွေကိုအရိယတရားအဲ့တခါတည်းညွှန်ပြတာပဲလို့ကဲအဲ့လိုတွေအရိယတရားဆိုတာဘာလဲဘုရားတရားတွေဟောတာအရိယတရားပေါ့ဘုရားတရားတွေဟောတာဘယ်လိုတွေဟောလို့ဆိုဘူးအဲ့ဒီတစ်ခုလည်းမသိပါဘူးဟုတ်လားကြီးလိုက်တဲ့အခါကျတော့ကလျာဏကာရီတလျာဏအဘကာရီဝါဘဘကာယတိတဝဝတိပိသာဒါရိကံဒါတိဖလံနဲ့လုပ်လိုက်တယ်ခင်ဗျာဟာတကယ်တော့ဘုရားတရားကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူး
ဒီပြည့်စည်ဆိုင်လို့ရှင်တော့လေဒီပင်ပေါက်ပြီးတော့ဒီအပွင့်နေအပြီးကြီးပြီးပါပဲလူပြောတာဒါပေမဲ့ဘုသူ့ပြောမပါဘူးဒီဟာအချက်ကတော့လေးချက်ပဲလို့ကောင်းတာနှစ်မျိုးအကြောင်းနဲ့အကျိုးမကောင်းတာနှစ်မျိုးအကြောင်းနဲ့အကျိုးမကောင်းတာအကြောင်းနဲ့ကောင်းတာအကြောင်းနဲ့လည်းအကြောင်းနှစ်မျိုးမကောင်းတာအကျိုးနဲ့ကောင်းတာအကျိုးလည်းအကျိုးနှစ်မျိုးဟောအချက်တစ်ပါးထားတယ်ဘလို့ဆိုရင်သူ့ငယ်တော့တည်ရတဲ့ကံတွေအရလည်းကံကောင်းတယ်ကံဆိုးတယ်ကံကောင်းတဲ့အကျိုးလည်းကောင်းတယ်ကံကောင်းကံဆိုးတဲ့အကျိုးလည်းပါတယ်ဟောကံနဲ့ဒီအရိယသစ္စာနဲ့တော့တူတူပါပဲလားဟောအချက်ကလည်းလေးချက်ပဲဒီထက်အကောင်းလည်းနှစ်ချက်ဆိုးလည်းနှစ်ချက်အကောင်းပါလည်းအကြောင်းတစ်ချက်အကျိုးတစ်ချက်ဆိုးပါလည်းအကြောင်းတစ်ချက်အကျိုးတစ်ချက်ဆိုတော့အကြောင်းနှစ်ချက်ချင်ပါလားတူတယ်အကျိုးနှစ်ချက်ချင်ပါလားတူတယ်အဲလိုဆိုတော့ဟာဒါပေဘုရားရဲ့ကလျာဏကာရီကလျာဏဆိုတဲ့အရာဟာတရားဒီကံနေနဲ့အတူတူပဲဟာအဲလိုဖြစ်ပြီးတကလားအဲဘလူးထွေအရိယသစ္စာ၄ချက်လို့ပြောတယ်အရိယသစ္စာ၄ချက်ကပါတယ်ဒုက္ခသမုဒယနိရောဓမဂ္ဂအဲဒုက္ခရဲ့သမုဒယရဲ့ဆိုတာအဆိုးတစ်ချက်မေတ္တာရဲ့ဓိရောဓရဲ့ဆိုတာကအကောင်းတစ်ချက်အကောင်းတစ်ချက်မှာလည်းပဲကြောက်တစ်ချက်အကျိုးတစ်ချက်အဆိုးတစ်ချက်မှာလည်းကောင်းတစ်ချက်အကျိုးဟုတ်ဘယ်လဲအဆိုးတစ်ချက်ပေါ့ဗျာကျိုးတစ်ချက်ကြောက်တစ်ချက်ပေါ့ဟာဒီလိုထွေးတော့ဒီသုံးခုကတူးနေရပဲဟာဒီသုံးခုထပ်စဉ်းစားရဲ့ဒီသုံးခုထပ်စဉ်းစားရဲ့ဘယ်လိုစဉ်းစားရလဲလို့ဆိုတော့ဒီဗျာလို့ဘုရားကလို့အဲဒုက္ခရဲ့သမုဒယရဲ့အဲညောရရဲ့မက္ခရဲ့လို့ပြောတယ်လို့ပြောတာပါမာရလို့လို့မာရဖြစ်တယ်မန္တာလို့လို့မန္တာဖြစ်တယ်လို့ဒါအကျံပြားဖြစ်ယူလိုက်ရပြီပေါ့ဒီလိုဆိုရင်မာရလို့လို့မာရဖြစ်တယ်ကပြောတာမန္တာလို့လို့မန္တာဖြစ်တယ်ကပြောတာတကယ်တော့ရုပ်တူမပါဘူးမာရလို့သူလည်းမပါဘူးပန္နာလို့သူလည်းမပါဘူးမာရဖြစ်သူလည်းမပါဘူးပန္နာဖြစ်သူလည်းမပါဘူးဟောအရိယတေသရဲ့လူတွေမသိကြခြင်းရဲ့ပင်မအကြောင်းဟာဒါပဲဟာလူတွေမသိကြခြင်းရဲ့ပင်မအကြောင်းဟာတော့ကိုကောင်းကျင်တယ်ကိုချိုးနေတာကိုဘယ်လိုလာဘူးဟောဒါတော့ကတ္တပါနေတယ်ဘောနော်သူကောင်းစေခြင်းတယ်သူသူသေးခြင်းနဲ့ဆိုတာမပါဘူး။ဒါလည်းကတ္တမပါတာ။ကတ္တပါတာပဲမဟုတ်လား။အရိယတရားကိုပြောတဲ့အခါမှာဘုရားကတ္တမပါဘူး။ဒါရဲ့သူရဲ့တဲ့မပါဘူး။ကောင်းတာလို့ရင်ကောင်းတယ်။ဆိုးတာလို့ရင်ဆိုးတယ်ဒါပဲပြောတာပဲမဟုတ်လား။ဟာဒါဆိုရင်တော့တကယ်တော့ဒီကတ္တတွေကသမုဒိတိစ္ဆာတွေပဲပေါ့နော်။ငါတို့သူတို့ဆိုတာပေါ့နော်။အဲ့လိုဆိုတော့အဲ့ဒါတွေမဟုတ်ပဲနဲ့အဲကောင်းတာလုပ်လို့ကောင်းတာလုပ်တယ်ဆိုတာကသမုဒယသစ္စာမဟုတ်ဘူးလို့ကောင်းတာလုပ်တယ်ဆိုတာဘာလဲလို့ပြောလို့ရှိရတော့ဒါလုပ်ပဲကောနော်လုပ်မဟုတ်ဘူးဥပမာတို့အဲဆရာကြီးကစီမှုလုပ်တယ်ဟုတ်တော့မှန်ပါစီမှုလုပ်တာဆရာကြီးမဟုတ်ဘူးဟုတ်တော့မှန်ပါအဲဆရာကြီးကိုဗဒနာမထားဘူးเออเสียยี้หมดแต่ตะชาตุเดียวเลยซื้อไว้อย่างซื้อหมดแล้วครับครับอ่าลุทวินတော့เลยเว้ยอะหมูเองก็เนาะไอ้เหรอลูดูสึกาไม่เปลียวหูเนาะลูสึกาไม่เปลียวတော့พาเปลียวเลยอะหมูเองสึกาเปลียวเลยตูลุได้หาเค้าเนี่ยเทกูล่ะล่ะอ่าเค้าเนี่ยดิเนี่ยไดด่าล่ะเออเค้าเนี่ยพูดี้ลุด่าล่ะอลุเว้ยไม่หุล่ะเนาะพี่น้องเค้าเนี่ยอลุอ่าအမှုရောက်တဲ့အလုပ်လားအမှုကလွမြောက်တဲ့အလုပ်လားသိရှိမှာပဲမဟုတ်လားရှိမှာပါဩော်ဒါပဲလို့ဆိုရခကြအာကွဲရပါဟာလို့အရိယသစ္စာကအမှုကိုပြောတာပုဂ္ဂိုလ်မပြောဘူးလို့အရိယသစ္စာပုဂ္ဂိုလ်မပြောလို့ပုဂ္ဂိုလ်ဖျောက်ပြစ်တာပဲဆိုပြီးတခါလာအကုန်လုံးအဲ့ဒီပုဂ္ဂိုလ်ရဲ့အစိတ်ပဲဖြစ်တဲ့ဘထူရာဘောတိတော်ဝါရောကြီးသွားတော့မနိုင်လိုက်နဲ့သွားနိုင်ရင်လည်းပဲဘယ်မှစီရောက်တော့မှာမဟုတ်လားဟုတ်ပါဘူး။ဩဘုရားဓမ္မစကြာမှာအတိအချဟောတာလေအစဆုံးဟောတဲ့တရားဓမ္မစကြာအစဆုံးဟောတဲ့တရားမှာအစဆုံးစကားပိုင်းကလေးက
ဘာပြောရလဲဆိုတော့သမုဒိသစ္စာနဲ့ပရမထသစ္စာကိုမမိဝဲနေဗျာလို့အဲ့လိုပြောတာကနော်မှန်ပါတယ်သမုဒိသစ္စာနဲ့ပရမထသစ္စာမမိဝဲနေလို့တကယ်လို့ကအဲ့လိုမဟုတ်ဘူးတကယ်လို့ကအဲ့လိုမဟုတ်ဘူးလေတာဘဒုက္ခလေကဒီလိုကသမုဒိသစ္စာမဟုတ်လားအတ္တကိလေသာဒီလိုကဆိုပရမထသစ္စာပဲဘုရားခင်ဗျားတို့လည်းပရမထသစ္စာတွေအကြာကြီးလောက်ခဲ့ပါပဲသူလည်းပရမထသစ္စာလို့ပဲပြောကြပါသူနော်ပရမထသစ္စာဆိုရုပ်သစ္စာနဲ့ရုပ်ပဲသစ္စာကိုပြောတာပဲ။ကဲရုပ်လုံငန်းနဲ့ရုပ်ပဲလုံငန်းကိုပရမထသစ္စာဖြစ်တယ်လို့ပြောတာဆိုတာ။ပရမထသစ္စာတကယ်တော့ကိုယ်ကိုကြဆုံးနေတာ။ကိုယ်ကိုပြုတ်နှောက်တော့ကိုအတ္တကိလမထအနုယောဂပြောတာမဟုတ်လား။အော်ခင်ဗျာအစားဆုံးပြောတဲ့စကားဘာကိုသမုဒိသစ္စာမလုံးနဲ့နော်။ပရမထသစ္စာမလုံးနဲ့နော်။အဲ့ဒီသစ္စာနှစ်ပါးကိုမချစ်တတ်တဲ့ခါမှာဣတိခောဥဘောအန္တေအနုပါခမှာဟောဒီနှစ်ပါးကိုမချစ်တတ်တဲ့ခါကျမှာဣဒ္ဓမေစီပါပฏิဝဒါတထာဂတိနာအပိတဗုဒ္ဓါလောအာဗျာမေစီပါပฏิဝဒါသဘောပေါက်သွားတယ်လို့ပြောတာတော့မဟုတ်တာကတော့အာဒါကိုသူ့မရနိုင်ကြပါလားလို့ကဲအဲ့လိုသိရတယ်ကတော့ကဲဘုန်းကြီးလေးဒီတော့လည်းပြောတာများသွားပြီနားလည်းကြီးသွားတော့တော့ဆရာကျန်ရောမလားဟုတ်လားတော့ကျင်းနေလိုက်ပါသေးသော်ဟုတ်လားဟုတ်လားအဲ့ပေါ်တော့ဟုတ်နေဦးများအေးကိုကအေးဘောနောဟုတ်လားစွတ်စွတ်စွတ်ဟုတ်ဟုတ်များဟုတ်ပြီအဲအေးမကိုကျုပ်တို့ရေရတိုက်ကလားကျင်းနေရေကတ်လားဟောရောအဲ့ဒါညီငယ်ပါညီငယ်ပါအတန်းပြအင်းရှိနေပြီဟုတ်ပြီကဲသွားကြရောလူလေးတွေတော့လေးတွေတော့ဒီလိုပြီးတော့နော်ဘူးဝေနာဝေကြည့်ပါဒါရရပါရဲ့ချင်းလေးပါဒီလိုဒီလိုလေးလိုလိုဝင်နေချာတော့ပြန်တော့ကျွန်တော်စီးပါဘူးဘယ်သူဘူးဘသူဘယ်နေတော့လဲဆိုတော့ဟုတ်ပြီဘူးနေတော့လားဟုတ်ပြီတော့ရသွားရောဟာစေအားရတော့အားရတော့လေးတယ်ဘူးဟုတ်ဟုတ်အားရလုံးတယ်ဘူးဟုတ်ပြီဟုတ်ပြီနော်ဟုတ်ပြီအဲ့ဒီရေရောဒီလိုဟုတ်တယ်ဟုတ်တယ်ဟုတ်တယ်မကောင်းဘူး။ရောက်တာကြီးတော့ဝင်မကောင်းတာနည်းနည်းခရီးတိုက်ပါလား။အင်းဟုတ်